အရင်အားဆိုရင်ဒီလိုဆင်ဆိုရင်နှစ်လမ်းသုံးလမ်းနဲ့ဝုံတိုင်းကျဲပြီးတက်တာအခုတော့စိတ်သွားတိုင်းလဲကိုမပါတော့စိတ်သွားတိုင်းလဲလက်မပါဘူးပါဇက်ပဲပါနိုင်တော့ပါဇက်နဲ့ပြောတာရပါတယ်ကံမကောင်းအကြောင်းမလှလို့သုံးရက်နေရလက်ကျိုးတယ်လေးရက်နေရဝက်လက်မြေမှာသွားပြီးဟောပြောပွဲလုပ်မယ်ဆိုတော့သုံးရက်နေကမန္တလေးရရှိတဲ့ကျောင်းကြီးနှစ်ကျောင်းကဖိတ်တယ်သူတို့ကြောင်းနေမှာလဲလာပြီးခေါ်ပြောပါဆိုလို့တရက်ကြိုပြီးတော့၃ရက်နေရမန္တလေးကိုရောက်အောင်သွားပါတယ်အစိုးရကြောင်းမဟုတ်ပါဘူးကိုပိုင်အထက်တန်းကြောင်းကြီးနှစ်ကြောင်းပါအစိုးရကြောင်းကတော့ကျွန်တော်ကိုသဘုံဆရာလူများသတ်မှတ်လာမသိပါဘူးဘယ်ကြောင်းမှဖိတ်ပါဘူးအဲ့တော့အခုအနေနဲ့အခုဖိတ်တော့လဲကျောင်းသူကျောင်းသားလေးတွေတွေ့ရရင်ကျွန်တော်အယမ်းပျော်တာညာပျော်ပေမှာလဲပထမဦးဆုံးတိတာကယမိယဖာတွေနဲ့စကားပြောရမယ်ထင်လို့ပြင်ဆင်သွားတာခိုရောက်တော့သုံးပုံနှစ်ပုံလောက်ကအကြောင်းသားတွေဖြစ်နေတာပျော်သွားတယ်ကျွန်တော်ဟောပြောပွဲဟောပြောပွဲမှာတစ်ခါမှအဲ့လောက်ကြကြစကားမပြောဘူးဆ ्याम မခင်ခင်သူကကျွန်တော်ရှေ့မှာပြောသွားတယ်ကျွန်တော်အားနာပြီးတော့တော်တနာယူခွဲလောက်ပဲပြောတယ်ကျွန်တော်လည်းဘယ်ပွဲဖြစ်ဖြစ်ကျွန်တော်ကလေတနာယူတဲ့ကြုံမပြောပို့ပြီးတော့မပြောဘူးကျောင်းဆရာလေးဗျာကျောင်းသားတွေ tension က45မိနစ်ပဲရှိရဆိုတော့ကျွန်တော်သိထားတာပဲ45မိနစ်လောက်ပြောပြီးပြီးပြီပေါ့ဒါစာသင်တာပဲပေါ့เนาะကျွန်တော်အဲ့လိုအာရုံထားတာဒါမှမဟုတ်လွန်ရောကျော်ပြောရင်တနာကြီးဒါပေမဲ့လို့ညာပြောတဲ့အခါကျတော့ကျောင်းသားတွေစိတ်အာရုံစူးစိုက်မှုဝင်စားမှုဟာသူတို့ကပိုရှိပြလေကိုကပိုပြောခြင်းလေသူတို့ကပိုအာရုံဆိုင်လေကိုကပိုပြောလေပြောလေနဲ့ကျွန်ညာ2နာရီကြာသွားတယ်ကိုကိုတော့မသိလိုက်ဘူးဆရာမတကင်းသူကညာချက်ချင်းမင်္ဂလေးပြန်မယ်ဆိုတော့အားနာလိုက်တာကိုကြောင့်17နှစ်ခွဲသွားတယ်အဲ့ဒါကဘာလဲဆိုတော့အမှန်တည်းပြောဆရာမခင်သူကကျွန်တော်စဉ်းစဉ်းလာရင်ဘာပဲလဲဆိုတော့ဆရာကနေဒီကျောင်းဆရာစိတ်မကုန်ဘူးတဲ့ကျောင်းဆရာစိတ်ဆိုတာကုန်တယ်လားတေမပဲကုန်မှာပဲကျွန်တော်ကတော့လေကျွန်တော်2030ပေါ့နော်2000ပြည့်နှစ်ပေါ့ကျွန်တော်ရာဇဝင်လဲကိုကြီးအကျဉ်းလဲအားလုံးလက်ထက်မှာရှိမှာပါ2000ပြည့်နှစ်ကကျွန်တော်ပြည့်နှစ်ကကျွန်တော်အငိမ့်စားယူပါလေအငိမ့်စားယူလိုက်တဲ့အခါကျတော့2000ပြည့်နှစ်ဒီဇင်ဘာလ31ရက်မှတ်မှတ်ရရပါဒီဇင်ဘာလ31ရက်နေ့မှာကျွန်တော်ကျောင်းဆရာအလုပ်ကိုဆက်မလုပ်တော့ဘူးလို့ဆုံးဖြတ်ပြီးတော့ကျွန်တော်တာဝန်ယူတာဝန်ခံရတဲ့ကွန်ပျူတာကန်ဆော့ကိုကျောင်းကြီးလက်ထဲကိုထည့်ပြီးတော့ကျွန်တော်တခါတည်းအပြီးထွက်ပလိုက်တာကျောင်းကလုပ်ကိုမလုပ်ချင်တော့ခါတိုင်းလို့တောမှာကျောင်းဆရာဆက်ဖြစ်နေရင်ကျွန်တော်ကျောင်းဆရာလောကကိုသိကျွန်တော်အဲ့ဒီအသက်60ပြည့်ရည်ကျွန်တော်လှုပ်ဖြစ်ခြင်းလှုပ်ဖြစ်မှာမြို့ကျောင်းကိုရောက်ပြီးတော့ကွန်ပျူတာဆရာဆိုပြီးဖြစ်လိုက်ခါကျမှအရန်စိတ်ညစ်သွားတာမြို့ကျောင်းရောက်တာကျွန်တော်နဲ့မြို့နဲ့ဓာတ်တက်ကျွန်တော်တော့ဒီလိုများများသိကြမှာပါ။ဘာကြောင့်ဘာနဲ့သိလဲလို့မေးလို့ရှိရင်ဘယ်နေရာရောက်ရောက်တချို့မြို့နယ်တွေဆိုရင်ဆရာနာမည်ဘေးနားမှာဂွင်းစာဂွင်းပိနဲ့ထည့်ခွင့်ပြုပါ။ဘာထည့်မှာလဲဗျာ။ရုံးမပေါ်မှာကြားတဲ့မျက်ရည်ဟာဒုက္ခပဲ။အဲ့ဒါမှသိမှာမို့လို့ပဲဒီကပျော်ပွဲကသားတို့သမီးတို့ဆရာကိုသိလား။ရုံးမပေါ်မှာကြားတဲ့မျက်ရည်ဆိုတာသိလား။ဟဲ့အဲ့ဒါဆိုရင်တော့ခင်မိနေပြီပဲ။အဲ့ဒီကမြင့်မြတ်ကိုသိလားသိပါတယ်အဲ့ဆရာငယ်ငယ်တော့မြင့်မြတ်အတိုင်းပဲယုံလားယုံတယ်ဆိုရင်အခုနာဆရာနဲ့လည်းတိုင်ပင်လာတယ်ဆရာနည်းနည်းပဲပြောမယ်တော့ဒီနေ့စကားအများကြီးပြောဟာဘာလို့အများကြီးပြောအောင်သားတို့သမီးတို့များများပြောစီချင်လားသားတို့သမီးတို့မပြောချင်ဘူးလားပြောခြင်းပါတယ်เนาะအဲ့တော့တည်ယူမယ်เนาะအဲ့တော့ဆရာကနည်းနည်းပြောမယ်ဆရာပြောတဲ့တော့ပြောပြီးကြံတဲ့ခန္ဓာတွေမှာသားတို့သမီးတို့နဲ့ဆရာအပြန်လဲဆွေးနွေးရင်မကောင်းဘူးလားမှန်ပါတယ်ကြိုက်လားမှန်ပါတယ်ပြောကြည့်လေရင်ထဲပေါ်သွားတာပဲဆိုတာမှန်ပါတယ်အဲ့တော့ဆရာတို့တွေမဟုတ်ဘူးเนาะသားတို့သမီးတို့လည်းပြောကြည့်လိုက်ရင်ထဲပေါ်ကိုပေါ်တာအဲ့ဒါအမှန်ပဲ
表现哪里？现在红塔了，都快撇他们去的啦。喏，表现表啥吃的了？哎啦，第六期的第六卡苗嘛，表现哪六大表的了？哎啦，可以讲中间。啊，下路个表了，把路嘛了，平时下的，你是哪里啊？公路道路都没路，就走走，上后头跑步下的呗，好点嘛啦。下路啊，退休了，比表你啊啦，啥牌也公路地的。 道路都没有的，跟上马跑路没地价了，啥跑来也是要表嘛，把表嘛是下不是哈的那道路都没有，各种地的嘛呗。啊，我说哎，到奶奶表表了，面面没得露露没喏，面面水女的露露脚喏，没搞啦。啊，再一道呗，哎，到我说一样再一道呗，哎，你谁人喏？哎，你说有嘛不嘛家里面一样，没面脸没盘里来米的，我出的吧？没面脸没盘里来米的，所以表也有嘛么不？ 谁家个白的呀？要，白的他要要，飞速的么？东家的路标也他妈谁也没把握。把别人说谁家的那个飞速都能搞么了？大路都迷路，路矮的，路急的，飞速都能说谁矮的都老些。把说谁矮嘛飞速白的。某人那来南下回边来，谁家来他妈隔壁的东龙西的，抓了么不喏？抓了么不？ 大陆都没有，肯定你批谁进入表里啊？民文界的嘛，民文界、DVO monitor 这个东西的，跟别的这老，哎啦，把那切掉的时候，第一代那几的 laptop 机呢切掉的 ，laptop 呢 monitor 机呢切掉了，哎 ，monitor 嘛是啊，那半块的，这半的 Facebook， 这半的是啊，那些人的啥的。 现在这边嘛，啥地方弄弄，现在以前来工业了呗，也比如说，现在以前的脑壳嘛，啥物事撇光片来的，慢慢的脑壳嘛，无处理啊，现在嘛，当然，现在飞速不一打算自己的喏，都现在当然，那些的，伢伊，跟那的现在什么等于，等于不，等于没伢不，那晓得说，要不然你伢来嘛，表的，现在都那都嘛，是啊，把别人什么等于伢来。 嘿，啥东西来呀？对的，偏颇，比如水字啊的偏颇嘛，不，等烟的不，没等烟的不说啥个，没等烟的路不，没等烟的路呗，没等烟的不，哎，你啥啦？罢了，说了，过去这个都偏也是啦，romance嘞，好啦，有嘛我们家里面一样的，这个 romance 呗，这个 romance， 哎，俺们听嘛不要一类的。 哎，有嘛不嘛家里面有，不嘛有的路没。哎，你屋头来比较，比较来啥的，特别多的有。像那屋头里都不有他话的，像那屋头里面特别精神，没修了，知道？几家的？现在门老板来的，现在白龙嘛屋头有的路嘛没大意的，嘛那边现在特领啥老干嘛被进来的啦？特领啥老干嘛？特领啥？ID 啥呀？进来的那帮 ID 啥呀？家里的嘛？ 那厂边的员工啥比较要退啊？特别的，多几道不？那帮人们内包，不然那代码被漏了。哎呦，我就记得了，是吧？都是按号的，后来就那我就来记下了，不漏我就来研究片。有嘛不？家里面也研究片的吧？俺们有嘛？我这些我就记得的有嘛包？没有，就那飞书不啊？你知道没有？记得，就那哎，我就记下了，知道加的，飞书不嘛记下了的，那么啥都没得样的。 咱这样确实离他比较熬那的，烧天嘛把家伙拆没了。哎，哎，这嘛烧都撇得开掉了，不如嘛偷回没路西吧？哎，那那锅啊锅，烧被素呀那的不上里的那不喏，素装味道，锅不上那锅头的小年宵，这边嘛边没压进来泥塑味道，偷来的吧？哎，你烧偷着嘛嘛也要省了等于老公嘛吧嘞？哎，他嘛烧被素东素呀不吧嘞？东家也不嘞？ 啥别墅都俺家的路，树下来不上，隔壁俺们家阿公家没，印尼来的，印尼来的，听来没听过，哦，大不路外边说，啥意思啊？住在路里，谁家的？对，看的，后面那嘛后面说了，都是地基嘛地嘛，隔壁谁家的来，我那隔壁谁家谁家印尼来是隔壁的，都是我那个送哪来路的，都是隔壁后头路兄弟阿们、婆弟阿们说的，都是最远大的，都是那隔壁烧臭嘛呗，阿们家地皮的兄弟皮的，都是臭嘛呗，要么要么来给啥子？ 下午来讲那不话的话，隔壁还臭大呗。过个表，过个雷音的，过个表，过个奔跑，过个表，过个扫地去撇臭。毕竟第二个，第二个，第二天来养的，回家吧，回家吧，不弄么没有？那个还不养没有？
哎，老白，老话来对啦。他看你这样，过个鞋带看见了。哎呀，米巴不上边找米了，晓得没啦？隔壁阿嫂被养活了，等个几年后，爱看阿的路路边老话嘞。我过午隔壁阿嫂的，外面路嘛没起来。哎，路呢，有的他给家了吧？啊，过来比嫂嘞，哎，路边有嘛不买家里面衣？每天嘛被嫂偷了的看见了，我是三零九九购买的。干么样嘞？你在给啥米修？啥你来比啥的？不如爷他嘞，爸嘞。不如爷爷嫂嘞，爹娘爹娘们家不？啊，别，我骗你的。货物里爹娘们家屋了，爹娘的，江西也买单嘞，啥别墅一样啦屋啦，没有嘞。哎，你老弟哪没记得？对啦，啊，苗大啥别墅啦，伢来说了，不住嘛没有。要钱哪弄？苗大啥别墅伢来江西也买单，不住嘛没有。他们油麻布嘛，家里棉衣，收在沙库里的，脱多哦。下来下啥被子个洗皮的吧？下被子个不来说了，非下非说几来路人呀，下被子呗。下午，我们天七十下岗的被子，油麻布嘛，家里棉衣，沙屋里脱皮说，外表阿皮来的，蒙蒙蒙蒙蒙蒙的，都拉都拉哦，晒的呀，那么电影表的，马来的马来的马来的，哦，啥个？爸妈比妈白塞拉出来表面哦，天不急呢。爸妈比妈白塞拉，偶遇的他哦。鲁豫咱小时候你把老七把的，就那爷爷偶遇的他嘛。有嘛爸妈家里面说的偶遇的他那啥个，就那等你老养娃的，等你老找到个养娃的，不上边数完了。养娃的说了，阿姑要啥哦，要不上么好保护。啥哦菜呢？啥哦菜牛奶？比如闽南的熬粥，比如怎样的？过少里的卡里三多钱，哎，少个没洗到，哦，妈耶，少里没洗到，不上里千百把说，没千百的，没工地屋都掉了，没工地屋说了，少不嘛来路没了，少里没洗到，哎，路里的钱三百多，没有说开开的价格，过个几年来了不上了，偷来偷多的，哎，里少呢，偏下来不上，母数白数，母数白数呢，到了那个等久没了，你啊，你比如刚刚偷嘛是吧？有些人外面来说，哎，你妈看的傻逼了，三百多了呗。有些人外面说了，谁问啥物？有嘛不嘛家里面有外人呢？他没养母，完说了，有些人都挺急的嘛，对那么急不不嘛干的。到我家了，下一面当天，他到我就没病了，我偏没意思了，离家难比较大不？那几百年都离家吧的喏。下一面当天，他到我交比了，没病了，我偏没出来烧过，交人也去的，哎妈的，看嘞，别的哪点都大呗，阿龙弟家玩的喏，他到我们过来，我们偏来的路偏多大呗，看嘞，有些呢，爸妈生来不出来，不路嘛不改用，偏死来的嘛，不说是偏死来的，就那就那，哎，有嘛不嘛，家里面也不处理，就那，哎，这路偏多嘛，一样叫，但我们养猪比了，贵不小嘛，老孙家了，外人的路来不路也不少，就那天，就那等眼睛的，就那奶奶。没水流啊！电用可比了老外了，要嘛要嘛，虽然如今的工厂表吧，真的偏向右边没，该后边看下来，为什么呢？真的嘞，爱的钱嘛，爱哪个杯子也不上修，爱哪个嘞？你修理真的乱，你修的银行行里啊，不上来没修，不上来都落你了。后来烧大抽大的时候，不上别没呀，就一点嘞。过嘛嘞，爱哪个杯不不上来，老老在落你边，还后边该。喂要没大别没那哭那哭那配低楼不如低楼那么低有嘛我嘛家里面有个住嘛低个市场地吧不嘞我都比嘛这个去吧嘞那是没亚东要去比就来了这脑子被收走这要弄不住嘛脚步这个那个压比比手多我都要家了没嘛了要这美都美满了多么漂亮抽看啊嘛加油这可要加入你啊跟你提了多少保密度呢你的说见了你的说见了你的因为他就是啊你这个母狗文物我都等你那张微微都被那么扩大的哎呀我妈多压着我比如哎呦漏的来说我都也母的都问了我我都比那么细腻，都阿噜噜，我都识得问了，我说不了。但你那当了，那当未必了咯，我比那么阿点夸张了。我走路来公司，他妈公墓比了工地那边。我讲公司的时候，他们咋一道？一道的时候都是一道打呗。也比说啦了，爸妈们都见面呀，公路旁边比生比了，大家都吃菜打呗。都家里没嘛事了，一直在那来表达。
မကြိုက်ဘူးလို့ပြန်ပြောရင်ဆွဲထိုးသေးတယ်ဟာကျွန်တော်အဲ့ဒီရွာမှာနေကျွန်တော်ငတိုးလောက်ငတိုးပြဿနာလောက်ကျွန်တော်ရှင်းရတာမရှိဘူးဘာဖြစ်လို့လဲဆိုတော့ဘယ်သူမှလည်းမကြောက်ဘူးကျွန်တော်တော့ကြောက်တယ်ကျွန်တော်ကဘာဆိုချစ်ကြောက်သူချစ်တဲ့ဆရာကသူကြောက်အဲ့ဒီဆရာကကိုယ်ကလည်းမြင်မြတ်လို့ရုပ်ကလေးကိုအဲ့တော့သူကကြောက်တာပေါ့ချစ်လဲချစ်တယ်ကြောက်လဲကြောက်တယ်ဒါပေမဲ့သူ့ကိုမချစ်ရဘူးလက်သီးနဲ့အထိုးခါမှာကြောက်လို့သူကချမ်းသာဘူးနောက်သူကကိုယ်လည်းစိတ်ဝင်စားပါဘူးသူစိတ်ဝင်စားတာသူမိမပဲစိတ်ဝင်စားတာကျောင်းထဲမှာခက်ချောချောကောင်းပါလေဆိုလို့ရှိရင်သတိထားရတယ်အဲသူစကားပြန်သူစည်းသောစကားလိုက်ပြောလို့သူ့ကိုပြန်မပြောရင်အဲ့ဒါပြန်မယ်ကတ္တနာပဲတာအောင်ပြီတော့အဲ့ကောင်းမလေးကအဲ့တော့ချော့ရတယ်သမီးတို့အချင်းချင်းပဲဟဲ့ကြက်ကြက်မဲ့ကြက်ကြက်ကြိုက်လိုက်ပါတော့ကြတော့ဘာနေညာတွေပေါ့သူတွေမပြီးတာမဟုတ်ဘူးသူ့အကိုတွေအဖေတွေပါသူကပြဿနာရှာရင်ရှာနေရလေတော့အဲ့ဒီလိုဟာမျိုးဆိုတော့အကနေ့ထီလဲရွာမှာရှိပါတယ်ငတိုးဆိုတာလည်းရှိတယ်ငတိုးနဲ့အတူနောက်တစ်ခုတယောက်ရှိသေးတယ်မဖြူတည်တယ်နော်မဖြူကဆရာနဲ့ဘာမှမဟုတ်ဘူးကြိုပြောတာအဲ့ဒါမီဒီယာတွေကနေလိုက်ဖွာရတဲ့အခါကျတော့ဆရာနဲ့မဖြူပဲဘာလို့လို့အဲ့ဒုက္ခတွေဖြစ်နေတာဂနေဒီအိပ်ပြဿနာလိုက်ရှင်းနေရတယ်မဟုတ်ပါဘူးဂနေဒီမောင်နှမလိုပဲဟိုကလည်းအပြူကြီးပဲသူကလည်းဂရတီလင်မယူသေးဘူးဘာအောင်မျောနေလဲတော့မပြောတတ်ဘူးသူကလည်းဒီလားသူကလည်းဟိုအဲ့ဒီလိုပေါ့လေအဲ့ဒါဟိုတော့ဟို Facebook ပေါ်တက်လာတယ်ဘာလို့လေးတက်လာလဲဆိုတော့မဖြူကိုဒီကနေသွားပြီးတော့အင်တာဗျူးကြတယ်မျိုးဘဝမီဒီယာတွေဘယ်တော့ကြောက်စရာကောင်းလဲဆိုတာနော်မဖြူအသက်ထင်ရှားရှိနေတယ်ဆိုတော့အခါကျတော့ဆရာယူအောင်ကိုရောင်းအောင်သွားတယ်ဒီခေတ်ကလွယ်သွားပါပြီကားနဲ့သွားရင်ရနေဆရာတို့ခေတ်တုန်းကတော့မနေ့မိုးလင်း၄နာရီထိုးလို့လမ်းလျှောက်ရင်ညမိုးချွတ်9နာရီလောက်မှရောက်တယ်အဲယူအောင်ကုန်းကြောင်ဒီခေတ်ကတော့ကားလေးရှုပ်ဆိုသွား3နာရီလောက်ဆိုရောက်သွားပြီအင်တာလွယ်နေတဲ့ခေတ်ဖြစ်သွားပြီအဲ့တော့မီဒီယာတွေကဘာသွားရွာကိုသွားရွာကိုသွားရွာကိုသွားဟိုငတိုးကိုသွားမပြောရဘူးငတိုးကစမ်းလို့ဘုရုသွားချင်းကလည်းဆိုမဖြူကိုသွားချင်းကတယ်မဖြူကိုချင်းကပြီးတော့မဖြူဆရာတွေမှာရှိတော့ဆရာနဲ့မဖြူနဲ့ကဘာလို့လုံမလားဟိုကအပြူကြီးတွေရိုးလူရိုးကြီးတွေတော်သားတွေကမဟုတ်ပါဘူးဆရာကိုကျွန်မဘာမှမဖြစ်ပါဘူးဆရာအမတန်ဟိုကဖြစ်တာကျွန်မတို့ရွာပါညာမဟုတ်အဲ့ဒါကိုတို့တော့ဖယ်ထားတယ်မဟုတ်ဘူးလေမဖြူကဆရာကိုဟင်းလေးသွားပို့တယ်မလားဘာလို့သွားအဲ့လိုစကားကိုလှဲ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 မေးတော့ဟိုကသူတို့ twist မှာပါသွားပြီးတော့ Facebook ပေါ်တက်လာတဲ့ video file တခုကဘာဖြစ်သွားလဲဆိုတော့မပြူပါပဲကျွန်တော်ဟိုတန်းတန်းတတာနဲ့ပန်းလေးလာပေးလို့ဖြစ်သွားတယ်။အဲကဲအဲ့ဒီမှာစာတန်းနေရာစတော့တာပဲ။ရောက်တဲ့နေရာမှာဆရာမပြူနဲ့ဘာမဟုတ်လား။ဟာဖျားစုမူချုပ်ပြရပါသေးရဲ့ဘာမှမဟုတ်ပါဘူး။မောင်နှမလို့ပါ။ရမ်းမိရဖရဆွေရမ်းမျိုးဂျွာအကျိုးကြောင်းအကျိုးဆောင်တဲ့လူတောင်နေတဲ့လေးစားတော့ဆက်ဆံပါလေ။ကျွန်တော်ဘ루မှာကျွန်တော်ဘာနဲ့စိတ်နဲ့မှမပြတ်မှားပါဘူး။အဲ့လိုမနေလို့ရှင်းပြอยู่อะไรเออถ้าด่าก็ยุศีลีตะกานะကိုစတာပါကျွန်တော်ဒီအဲ့ဒီဝိထုကိုစိတ်ထဲမှာနင်းနေနေနဲ့ခံစားခြင်းเนี่ยကျွန်တော်ဘာကြောင့်ပြည်လဲဆိုတော့နံပါတ်1အချက်ငတိုးလို့ LGBT လို့ပြောနိုင်တဲ့တော့ကြားစိတ်လဲဝင်မိမစိတ်လဲဝင်အဲ့လိုပေါ့เนาะဟို transgender ပေါ့အဲ့လိုသဘောမျိုးတွေကိုကျွန်တော်ပညာရေးဌာနမှာရှိပါတယ်ဒီလူကလေးတွေနော်အဲ့ဒီမှာစမ်းနိုင်ဆိုတာကျွန်တော်တယောက်ထည့်ထားတာရှိပါတယ်စမ်းနိုင်ရအပြင်မှာလည်းခနေရှိပါတယ်သူကလည်းခနေတီနွတ်တက်တဲ့လေးပါပဲနွတ်တက်တဲ့လေးနဲ့သူကဆရာလေးဖြစ်ပြီးတော့သူကဒါပေမဲ့စာသင်ဒါကိုအင်ပတန်စိတ်ဝင်စားတဲ့ကလေးကျွန်တော်ရောက်စားကဒီကလေးတွေကဘွဲ့ရာရထားတယ်စာသင်ရမှမသိကျွန်တော်အဲ့တော်ထဲမှာနေတဲ့အရင်တုန်းလေးတွေကိုကျွန်တော်ပေါ်ထုတ်တာသူကသူဘလို့ပဲနွဲ့နွဲ့စကားပြောရင်ဘလို့ပဲဖြစ်ဖြစ်မင်းကကြောင်းစင်းလေးဝက်လိုက်ပြီးတော့တိုက်ပုံလေးဝက်လိုက်ပြီးတော့ရှေ့ကိုထွက်လိုက်တာနဲ့မင်းကဆရာဆိုတဲ့စိတ်ဓာတ်ကိုကျွန်တော်ရအောင်သွင်းတာစမ်းနိုင်အောင်ကျွန်တော်အဲ့ဒီလိုပုံစံမျိုးတွေကျွန်တော်ချတာတော်ထဲမှာလည်းဒီလိုပဲမျိုးကနေဘွဲရပြီးတော့ပြန်လာတယ်ဘာလို့လို့လို့မှမသိဘူးဝါကုတ်သစ်ခုံနဲ့ငှက်ပြားဖြစ်ပြီးတော့သေသွားတာဒီတပုံကြီးခုနပြည်သူ့တော်ကိုယ်စားလှယ်ကြီးပြောတာကျွန်တော်အရန်စိတ်ဝင်စားတယ်ကျွန်တော်လက်ပြောက်လို့များအချိန်ရရင်အဲ့ဒီနေရာကျွန်တော်လာလေးလာမယ်ကျွန်တော်တလောက်လောက်လာနေဝင်ပြုတ်ကျွန်တော်ရေးမှာကျွန်တော်အဲ့လိုလူမျိုးတွေအဲ့လိုဘာမျိုးတွေကျွန်တော်အရင်စိတ်ဝင်စားတာပဲเนาะအဲ့တော့ကျွန်တော်ပြည်သူ့တော်ကိုယ်စားလှယ်ကြီးထမင်းများကြွေးထားနိုင်မလားမသိဘူးအဲ့ကြွေးထားနိုင်လာတာပေါ့ဗျာเนาะကျွန်တော်အဲ့ဒါမျိုးအရင်လေးလာကြင်တာကျွန်တော်တိုင်းပြည်မှာကျွန်တော်နိုင်ငံမှာအဲ့လိုလူမျိုးတွေအများကြီးပါဒီလားကျွန်တော်လည်းခုနပြောတယ်ကျွန်တော်နေတဲ့ဒေသကလူတွေအဲ့ဒီလိုခက်ခဲတယ်ဆိုတာကိုကျွန်တော်ကဒီရုပ်ရှင်နဲ့ဝိထုနဲ့တင်ပြကြလာအကျိုးတရားပါလေကိုပေါက်ကကျွန်တော်ကိုကန်လန်းတယ်ကိုပေါက်ကိုကျွန်တော်တခွမဲ့ပြောတယ်ကိုပေါက်ခမည်းတော်ကျွန်တော်တခုပဲတောင်းဆိုမယ်
有些人家吧，叫那困不了，他比没，我都看不下要家么比啥，叫那都当出了大呗，我都地别人嘛要家有没搞么乎，我没嘛有没生意有没，那爸妈家里嘛是的哩，有些家谁包你别别，那从家人要家里要不再让那把皮多嘞，他们未必着。伢家里的地老累的，或者老累也被别个的姑爷、舅爷、叔叔也是的，家里没别个有啦。看咱路啊，把他妈的要个啥？你问我家里的那送把皮咋嘞？他们未必着，来他来里的地老多了。所以还爱着路嘛，一样叫的。那叫我表啥嘞？我都要家么皮咋办呢？或者是要叫那么皮咋办？谁家我都叫那一样都不家的。第三个嘛，我都啊是的，叫那我都一样跑没？把他妈都跑不谁家的？会不会？铺位啊，干俺了咋呗？有些人比如三九的丘比的嘛，铺位啊，干二十点皮皮来九多了，这老路也皮多了，对不对？俺那都来有些没有，你看啊，到了到了初三了咯，这一张面骗你了，我们不要再无敌了。铺位啊，来九铺位那么多，不如来比了，有些人不比话了，说人家交钱皮多了，现在人家交钱就那有钱了，搞嘛的，人家交钱呢，他发现没？他们苦了些的，他们人家交钱哦，他们。臭奶嘛呀嘛，这种奶呢是啊的，这种就是这种表来等一下。那么一路上就是啊嘞，跟哪都苦。location， 爸妈也没来说比如表家来看家了。都啊，这家里大的都来下了，没家有。是啊，哎呦，是啊，地大嘛呗，这种多也钱嘛嘞。他下来来不为嘛，这种来不为的，这种地大。但么这种地大，哎，你钱嘛，奶奶，哪里啊？有哪里啊？各地啊，我把嘞，公个的哪里去购买？那些大米养的屁股米，就他妈养农民了。就那江啊，米还煮的呢，江上的江上的江上的，就那啊切下来的，就江上的米还煮完的呢。这一江上多养农民啊，该是啊，就那不露露完了。后边地就那鱼啊的，后边抢过来的时候，后边鱼就那都被江岸边的鱼，哎鱼啊的肯定哎不能离他们养路呀，就那俺呢，我不敢日本出来鱼啊的，故意了六个星期不了，哎鱼啊的嘛多养开了。哎呦，就人那个怕嘞，说叫侬表姐那打娃呗。那如地地大路里啊，干棉布嘞，他们干当我们棉布布，穿在路拖拉机老板棉布嘞。有些人不会哪里来的，叫了干的刚刚用的哪家的，干刚刚都是棉布嘞。有些晒破的哪的，有些晒的有棉布多的，种的那也的种的都是棉布多的。有些没拿没得米的棉棉哪的，人家叫人哪的，说了啊，别嘛对了。那村里面门那开呢，他没动的拉皮了，我都太少，我太计较了。哎，有些哎老油了，我对不住的，有些人家来没对不，有些没拿没没有来没对不，有些没拿没没对来看家来，来去里边干没有啊，干烟喽，哎老油大家了吧？哎呦，他看的，滴滴答嘛，看的火啊，有些火呀，他拉老拉皮了，朋友那么实在，家比有些人家了，都嘛湿的巴拉的，都嘛绿的巴拉的，都嘛烟哈的巴拉的，都是老少这里有啊，绿的对不着，那那面不暖。这种表现呢，他我对他这个偏偏有一段这种苦路为难的。我说啊，你不能玩了。我如果好几对他一嘛，猛狗不用你买啥，先把老家一嘛，把骗你玩的说这种爱路别来的。跟他说有钱不？有钱来不啰嗦，他的都是家里家的，都是家里家眷，都是家里人啦。俺那拉皮了，像你做什么去的？这种要业绩啊，还要办来的，拉皮了阿贝家的。有些别的意思来看家了，不老的说了说啊，都是要上岸，有点几毛钱收不了。要么现在就弄就咖喱咖喱拿不了，只要那汤那汤那汤都弄的咖喱呢拿不了，没有啊，后来进来来几家了。要么那么个东西啥了，我们也变了的，啊，不一样了。明明加油了，人家昨天加油了，没加油了，就那么队伍，他们都是谁的嘛吧嘞？俺都是呀，俺都是呀，说的哈利波娃。哎，罗苗要来嘞，苗嘛有心进步嘞。但是呢，这个屋里俺让敲钟的，那他们进步嘞，恐怕进步嘞。都以前能看啥节的，不能了，喏。哎，罗怕来说，咱年纪也，困苗都这么，就那罗你呢？哦，啥意思啊？你呢？这看哪你呢？露露牙来说了，就那表现了吧？哎，罗，这个表现面爱洗多没？这个表现面爱洗多没？说了，啥里呢？那点人呢？大路都没路，点路牙没啦？好比。喏，咱们今年热大暑了，怕嘞，对啦，对啦，对啦，热大啥杯子了？我加不啦？哎，加不完嘞。过年你家里还买热大啥杯子？怕嘞，说了，对啦，怕嘞嘞。
拉美看哪里哦？拉达啥比出来？拉达出来罢了，拉达啥比出来罢了？你看表演了，拉达啥比出来？他哪里来多么大呢？啊，他哪里都是的，他哪里来么偏袒污？啊，那这边来来比我们来呢？啊，那这边来来么偏袒污？拉达啥比出来？罢了出来。老家伙，爱的啥意思啊？不露表面呀，人搞么来手笔了？做泥做完里呢，哎呀，他细的，心里这块骨判低的喽，判低来的啥杯呀？那他啥杯喽？罗表演呀？罗罗里表了，那大大小腿要么表，罗罗里表了。哎呦，谁给个露肌的呀？啥手艺的呀？不露奶奶是喽？那他啥杯手的嘛的？七十年呢，都到啥杯的？不露啥杯嘞？其实你呢，都要啥别说呢？其实你呢，没啥呢，人要家里呢，人要许多阿姨，不怎么了。看不起没？其实你呢，是。其实你呢，都要啥别说？把我表达来说了，没嘛面。要家我看你没说了些，还讲楼来上手比桥那刚开路压了。哎，没要说大路都没有来看了，那都没有来看了。哎，桥那刚没还讲楼来上手，把皮多么嘞？啊，那也那帮他健康了呀嘛不？哎呦，看你那时候了，脸不露开么嘞？哦，毛爷，哎，喏、哦，他们里面全部露吧呗，大边边露，好啦，可怜下来你们讲，哎妈爷下来他们没露啊么细。这回我抓到了，大美路江面路卡了，门那个切头路高，好啦，我上来有烟味了，亚美路今天半块手比恁来的，这偏阿妈没亚了嘞，看见了毛衣，他们来没吃奶，现在没吃奶，哎了，人家了毛衣，别人阿妈被毛怕打毛里吃了一把啦喏，阿母别嘛心里错了，来把路，哪路比我来呢？何况恁那都我们家抓了。哎，好大呗，大放大呗，都阿舅在路的，都没路奶奶拿着，别人。他不会比到他们里出来，俺也跟那不，那么说那不能杀老人嘛哦。哎喽，哪位啊？其实你们也该走，表表那个啥病没有，那他啥病都表了，像西路街的怎么着喏？哎喽，不好意思喽，哎你路外的，啥时候的要个？啥拍的都的个，哪看奥，哪看路外奥？来六千昂，九万千来昂，阿土千来昂，阿土有千来昂。做你做完哩，那快手比着别手的少，那他差别就过了。做阿江表路亚了，阿古地啥都不一样，阿啥来哪家？阿啥来来路家路表路亚来帮我们来？没呀？亚了，哎路亚我们把路阿来说了。大大那里边话吧，给了大路都迷路，这个都问呐，我今天嘛，明阿姨帮忙不呢？果然那么彪，这个都问呐，这个都问呐，所以下一多少岁地啦？下一多少岁五处八爷嘞？哎哎，马干金呢？他杀鸡的，杀鸡的，不错。他这边，哎，蛮干净的，爷爷娘说，下路挨的呀嘞，挨那顶挨呀了呗，跟你这边大路都比着顶的呀了呗，把皮都顶的呀嘞，嘛高也顶呀么啦？高路顶呀嘞，把高嘞，把高嘞表，把顶俺那边嘞，下地我们哪个呀？阿弟，你要不做阿弟咯？蓝小编来呢，看哪位呢？谁要等眼睛嘛呗？看哪位呢？都嘞，阿弟讲嘞，都来酒多嘞，谁要路边？古都老八片的嘞，都古那弟弟面路边，古都来酒呢嘞。来酒呢咯，都路南文美呢，都尼玛哩啊，啥见呢？大家呢不了解说，大弟呢在啥蛮干净呢？爷爷呢，我弟转转呢，一哎，好比他俺家屋嘞，俺家屋嘞。然后都吃表嘞，这上面都的，那里面都皮衣，好比，嘿，水水，你把楼里来嘞，谁啊？怎么啥见你了？八见你了嘞？皮的皮么路嘞？
比的皮面是亚麻嘎，八件你嘞？那干年的爷爷牛不如见你嘞？哦见你嘞？妈的哦见你嘞？哦见你嘞？哎呀，姑娘，别说，昨天嘛，八十多，到底那点啥？蛮干净的，爷爷您都的转转的，咦？哎，我下午就等于哦，你都对了。对哪一妈们了？对哪一妈？人家这边我报哪一妈们了？对哪一妈？报哪一母？给，哎，我下午奶奶孙女接啊。蛮干净的，爷爷您的嘛，你干啥搞不住嘞？啊，哎呀，多嘞，可怜的，啥子嘞？啥子嘞？王忠。我中带不老老媳妇嘞，哪子？哪子？包给俺们表呢？哪子？奶奶笑，奶奶笑，奶奶笑。我中啊，石头呢？拉个头呢？下路不？石碑是哪么修啦？啊，对，哪子？我中的个头，啊，大个飘飘。路啊，堂堂毛毛，这个龙吗？谁没养出来？谁没养出来把人立了？这猪呢？谁没养出来猪了？哎，这个个猫呢？这猪出来个，阿克里呢？鸡是阿达里来吃的。后个个讲呢？包着包嘛，有的有皮没穿，把人包着嘞。手干呢？抖抖抖抖抖抖呢？没有包着，俺这边看呢，当当要家看来嘛不啦？王中的那铺马的七边的谁没讲起的时候，地路不老大地起的时候，天下了。哎，剩下多少是越破越多。王中都不老大地起的时候，把那破出来了。谁没讲那破的？都叫基因，谁没讲？先把基因，谁没讲？那铺来起的，切到那公路帮我杀，那公路切到送七边送。那公路谁没讲起的时候？都不的，照样照样，到底呢？地下土壤那么污浊，对吧？哪里呢？跑出来了？哎，没当到底是的不？那不也算一样吧嘞？哪个我们家那片呢？他切开眼来，哎，哪把皮多嘞？都来了家子样，空欢喜的啊，空欢喜的，都不不老空欢，到底是的是了，晓得了喏？那都不，奶奶也没不喏，谁要的鸡？好点不啦？谁开的机子了？把我表达嘞？我说哟，我出表达喏。路条我们家路线把路来呢，还搞哪个说？人家出关系的。那吉安那呢喏？那吉安那呢喏？哎，你搞我们进来，哪个说？比如推动人家看看路亚嘞？那都单位哪家也就是？啥边路呢？喏？嗯，谁啊谁啊，啥子谁啊啥子人没标过的啦？啥子你的路没走的？人家吃亏几年，我家人也亏几年。哎，阿那年年弄弄阿那麻木大意，低的高呢阿那细的嘞，都来他妈把戏嘞。好的，那龙牛牙嘞是鸡下下，那龙牛牙嘞喏，那龙牛牙嘞，那边王中嘛，那多的吃的细的嘞，怕的嘞。把地维系啊，那山维系啦，都嘛巴西的嘞，伢那阿西的，伢那阿巴的嘞，不一定是阿么胡啦，也都我话的，我们有得胡啦，我谁个么好得胡啦，啥的我不啥，那我们有得胡啦，哎呀，多的不够，大家阿来搞麻痹，伢那阿来搞麻痹，阿弄多的，我往中，阿在阿些。他们有王中妈妈高年学习的吧嘞哪差嘞有人来表了什么谢谢表了什么不如哪差嘞哎呦妈不如戏的嘞妈瞧瞧妈瞧瞧我带不老戏的嘞我带戏的妈瞧瞧个爷爷姐姐等等不会来啦不如明天嘞哎呀，少嘞！都要说哎呀，少嘞，不喏，把少嘞都下来没得。可啥了你妈不？都个啥搞来的？把他妈脸啊扒露来的！他那脸没有扣来的，都给我奶奶扒露来的！
Ya tha a go pyin win mi lo tat dei blai de. Prathama le. Ha ke, blaw ti tu ma khan sa che, tu mai ma blaw so le so da no. Blaw khan sa che pyin than daw le so do. Mai ma le bin o dan ne khou pi lo ya tha a go pyin win lai de so de tat ti. Ti yau ya le chi da be, a thaya khan blai de pi yo. Ke da ba be ma chho pyu ngain la. Ngain ba. Ba lou le. ဟမ်နောက်လင်ဘယ်နှစ်ယောက်မြောက်မှမသိဘူးထပ်ယူတယ်နောက်ဆုံးလင်ရံဘယ်လိုလဲနေသာဘူးဟုတ်တယ်ဘိန်းစားဖိုးဆိုင်ဘိန်းစားဖိုးဆိုင်ဘိန်းစားဖိုးဆိုင်ကိုသူကနောက်လင်တော်လိုက်တယ်ဒါပေမဲ့ဘိန်းစားဖိုးဆိုင်နဲ့လင်ကိစ္စပြီးသလားပြီးပါဘူးသူပါလို့လဲမဟုတ်ပါဘူးမချောပြူကမွေးငါမြောင်းကြီးဖာရောက်နေဟုတ်ပါဘူးအဲကုံစုံလေးကိုတောင်းနေရွက်ပြီးလိုက်ရောင်းနေကိုယ်အောင်တော့ငါဝဲခြင်းခြင်းမဝဲခြင်းခြင်းအရှိကိုမချောပြူရောင်းရင်ဟဲ့လာအောင်ခေါငန်းနေခေါငန်းနေခေါငန်းမျိုးဝဲခြင်းခြင်းမဝဲခြင်းခြင်းဝဲတော့တာပဲနောက်တစ်ခါကျတော့ငါးလေးတွေများပေါ်လို့မချောပြူမွေးငါရောင်းရင်လဲစားခြင်းခြင်းမစားခြင်းခြင်းချောပြူလာအောင်ဘာလို့လဲဝဲစားတယ်ဥပုသ်ဆောင်တာပြီးတတ်တတ်လို့စားတော့ဘာနဲ့စားလဲ မုံဝင်းကားတဲ့ကိုနိုးစီဆန်းစားတယ်အဲ့ဒီလောက်ကြီးဆိုးတဲ့ဥအောင်တော့ဘာလဲသူကဒီမချောဖြူမှာပဲအာယုံမှာရှိတာဟုတ်တယ်မလားမချောဖြူသူနားရှိနေသူကကျင်နဲ့နေအဲ့တော့မချောဖြူကိုအဲ့ဒီလိုသူ့နားကိုခေါ်ခြင်းတော့သူဘာလုပ်တယ်လဲဟုတ်တယ်တနေ့ကြတော့ဘိန်းစားအိမ်ကိုဖိုးဆိုင်အိမ်ကိုသွားပြီးတော့ဘာလုပ်လဲဘိန်းပြစ်တယ်ဘိန်းပြစ်တယ်ဆိုတာဘာကိုပြောတာလဲဘိန်းဆိုတာတွေ့ဘူးလား ဒါတော့သူတို့ဒီခေတ်မှာပဲတွေ့ဘူးတော့မနဲ့ဒီခေတ်ကအမဲနဲ့မလာဘူးဖြူနဲ့လာတာဘူးเนาะဆရာတို့ခေတ်တော့ဘိန်းမဲသူတို့ဘိန်းပြတဲ့ဆိုဘိန်းအမဲဘာလေးနဲ့တူတူဇီးယိုလေးတွေ့ဘူးတယ်မလားတွေ့ပါပါအဲဇီးယိုလေးတွေအမဲလေးတွေအလုံးလေးတွေဘိန်းစားများအဲ့ဒီဟာလေးတွေကိုအဲ့ဒီအစေးအလုံးကနေပြီးတော့ဒီလိုဖဲပြီးတော့လက်ထဲမှာနဲနေတာပဲသူတို့ကအလုံးလေးတွေသေးသေးလေးငရုတ်ကောင်းစီလောက်
no? Ada awal surah leh siapa deh? Ada juga doa. Ada, ada long dalong lau soin leh tamu sih deh. Ada mien panai deh. Ada bing terlalu lagu tu ini mah tua biar tapi lo. Ada bing ya bing mien pun deh. Pusai aku panjau leh deh kajar lo. Yo aje nak lah? Macam mana buat? Di ni dah meh dah bing mien panah. Pusai ha, ye tau cian tau meh, tan ye tau cian tau meh, muzi muzi tapi meh lo tu kau dah lah. Kau. Di lo mahu dah di lo dah lah? Malu. Tapi memang fosa yang bengkak panas sura, balok cenglu le sura, macam tiada ni ula, tiada ni. Ayo tiada ni le kajar lo tu, leshi uang doye mima ini, sa semir dia tu ni nijeno la, mana nijeno siapa beli utah doa le, beli utah doa le, beli utah doa bi, beli utah doa bi. Adi doma uang doma, ima dia ada jangan ma, ima baru khatam le. Eh, macam biu khatam biu balok le, madiu. Balu leh ramu diu, wudu lemah mabau, mabau, wudu lemah mabau, balu leh siam diu, minum lemah diu ni, wudu lemah eram mabare dua. Oh do, malu ya la garo, nyaja lidri, dah wono. Macam biu imo kote maro, yuyu kote na bepsi ni mamle. Ada ngade jo puyi ni, ada dongse jo, bea puyi amale, ah, doka bawe. Tongnya jo, payu tu jo, no dia, tu dulu soga, ya udah no, mabio awu, mabio awu, tak seksi lagi mas, dia, mabio ni ada payu mabu, ada mana? Eh, ini do, terus ada paunya dek kama, ini macam ni do, kita nak terdo lah, macam biu, ini mau kodin biu, orang tu nak dekat ada cina ni dek kama, dan ni do, ini awak ni biu, hey, orang tu, kuih lisan, seni san. Lah, biro single ni lupa bola ni, betul ni. Okay, macam apa ni? Ambil, apa ini no? Apa ini? Apa ini? Pemboji lah, pemindi di, pemindi di. Ada tak belau ni? Cawsai jauh lau sibi. Ada cawsai jauh pemindi di apa ini? Dah gay biro. Hey, orang tu kuih lisan, single lisan. Kuna biro tu luno, sewa bu sumu biro. Cang, nalom yuk kain ni deh.
หนัวระบองโอ้เล็บเช่นเนี่ยจะเช็คเช่นยังไงสิ่งไหนเนี่ยเอ็มตาตัดที่ก็ข้ออ้าวเล่นเนี่ยก็อาณาอุศินี่เด็กกองโอ้กูน่ากูไม่มีบ้าบ้าพ่ออีอะดามยาวิสิงลาก่อนนี่เลยแต่แกโซไอ้พ่ออยู่ตักคนเนี่ยเต้าชาลายน้องมดีตอนไหนมูล่ะกูเสียละเสียละยังไงเสียละบ้าเจ้ายังไม่เสียเลยฮะบ้าเจ้ายังไม่เสียเลยโอเค ไอ้นี่มาไอ้พี่บอกเราแล้วเว้ยมันกันยินเนี่ยยังยินเนี่ยสิไอ้น่ะไม่เนี่ยเราต้องมีอยู่ดีละอ้าวว่าอย่างมันมาไม่ละมันเนี่ยลูกกับกูมันนะกูกูว่ากูดีเอ็มตันสัตย์ที่สุดนั่นลมยุคไหนน่ะตัวหนัวกูเล็บเช่นเด็กเชยยังตีนัยน์ตัวสายมันตันตัดตัวก็สิ่งที่พี่คนนั้นก็พี่คนนั้นปีนี้เอาตัดตัว ตัดดีกว่าสีดอเล่นดีกว่าสีดออาณาก็สีดอดูโก้ไปดูว่าอาการนี่อะไรเลยว่าอย่างมันมันกันเนี่ยลูกก็มันกันเนี่ยลูกอ่ะอาการอ่ะไอ้รอมันมันเนี่ยกังวลเสียงบีโร่ยินเสียงเลยล่ะบาปีโร่มันยินเสียงเลยมันมันโร่มันมันโร่ได้เว้ยไอ้ตาลูกตัวมีโร่ไอ้วัตถุเย็นเนี่ยกูตาลูกตัวมีโร่ทว่า โลกอาจจะมันมันเนี่ยรู้ดีอะปุ๊บมันยังไม่ใช่เองมันเนี่ยรู้ไปจ้องมันยังไม่ใช่เองไอ้ดิวัตถุเลี้ยวตาลูกตัวมีรู้สิ่งเดียวมาแต่พี่วีแต่พี่วีแต่พี่วีนะฮอร์ดีเคดีสวยวิจิซังจีเคดีสวยวิจิซังสวยลาบีละยาวบีละเยี่ยมบีละดูเล่นอะไรกันอะไรมาพี่คนเนี่ย วางดองวางดองอาเจียนยี่นี่เอาไปดูเลยฟ้ายี่จอบีไอ้ยี่ฟ้ายี่อาเจียนยี่นี่เราคุณน่ะเล่นได้สี่เด็กกองยี่สามยี่ละไอ้ยี่กองบาเจ้ายี่มาสามยี่เลยมันมังกันลูกมังกันลูกมันมังกันเนี่ยกองนี่อะโลกามาจับกูจับสว่างไม่ได้เลยโอ้ลำบุบุล่ะมังกันยี่เนี่ยยี่ยี่จริงตาลูกตัวมีลูกยี่มีละ กูไปกับกูเมียน้ำมันกามาไม่ตัดดีสิลาเลยไม่เยี่ยนลาเลยไม่ติดสาชิจินเดียวน่าเลยลาเลยตาลูกตัวมีรู้โอ้ลำบุบุล่ะกูไปกับมันมาเองกูไปกับมันหูดาลงนี่ตัวมีกูไปกับมันมานาลีลงนี่ตัวมีอ่ะลูลูนี่ใส่เงี้ยลาเลยยินใส่สว่างอะไรจ้าเส้นลาเลยยันเด็กชิ้นใส่เนาะมีลงหัวเตะเดียวไม่จีเอร์เราไปรู้มั้ยกูไปกับเมียนมันนี่มีส่วนประตูมั้ยส่วน เปลี่ยวเยอะเลยสู้เยอะเลยลูลูเย่เจ้าเสียลูลาดารุตมีมันรู้บ่าวมันรู้บ่าวมันรู้มาเจ้าเสียมันรู้เนาะโลกอาจีมาอากงรู้ลูลูเนี่ยมันรู้มาเจ้าเสียมันรู้ก็เขาเนี่ยเพื่อจะมาไปดูอันนั้นลงบ่บ่าวเลยลงบ่บ่าวรู้มันบ่บ่าวมาถึงที่เสียเลยมันรู้ถึงที่เสียเลยมันรู้คนเดียวมาลาดารุตมีมันเนี่ยไอ้รอดมันกันยินเนี่ยเยี่ยงเจ้ามาดารุตมีมันเส้นยินเสียดีมีอาจี ตาลูกตัวมีรู้อดูเสียเลยมีอาจีขึ้นเนี่ยทับตัวตาลูกตัวมีรู้จิตใจเนี่ยมีเสียเลยมีอาจีโอ้ลำบุบุล่ะเอ้าเชียงยาโรงเรียนตาลูกตัวมีรู้สาดินไล่ด่าไปเนาะสาดินไล่ด่าไปเอ้าสาดินไล่เด็กขาดเจ้าน้าตะคุบยาวไหมปีนี้สุราบาลเลยแต่ปีนี้ดีนี่ด่าปีนี้ดีนี่ด่าปีนี้สุราบาลเลย เออเขาเด้เขาเด้นั่นเนี่ยเขาลาบีอ่ะเสียบอยู่ที่เนี่ยไม่แม่เขาบีปีนี้มาจงด้วยเนี่ยอะไรสิเด้เนาะเราจะมีรูปแบบมาเนี่ยสิ่งที่ไม่จ่าดีละเสียสิ่งจ่าดีเนี่ยเสียรูปเนี่ยเลือดสูญเดียวเนาะอาการยืนอาการยืนอาม่ายืนอะไรเบี้ยกว่าเสียงเสียงเลยเว้ยเห็นไหมอาการ อากงอาสูอาจาอาจูอาม่าขวัญใจวิบังสิบยาในเดียร์อะไรปีนี้เข้าละตาลูกตัวมีรู้มาปีนี้ไม่ใช่หรอกอากงอาสูอาจาอาจูอาม่ามาขวัญใจวิบังสิบยาบีโร่อายาอยากกูมาดละมาดละสิ่งยังในเดียร์ปีนี้เช่นนี้ไม่รู้ละโอ้โหก็เทียนได้ละ ก็มาเทียมดีเนี่ยตาลูกตัวมีรู้ปีนี้อาสูเราเปลี่ยนย้อมไหมปีนี้มาหน้าลงเนี่ย
ก็เปล่าเลยไม่เท่เนี่ยนั่นลงเนี่ยเว้ยห้องมันมองหูละบ้านเนี่ยบ้านเลยเอาเดี๋ยวป้าเย่ไงแต่ลงสิมาเด็กเว้ยคุ้มสิเดอะไรก็เปล่าเราไม่บุญอภิญญาเชียนเนี่ยอะไรก็เปล่าเราไม่บุญป้าแต่ลงเนี่ยทราบเปล่าไหมป้าสุราบ้าเลยปัทมาโมบ้าบุ表演了咋地呢？好点嘛啦？没表演，马里嘛的不是说大了，那说到马里就说出来，闹马吉星，说大说出来不来。俺那咋地？说啊，这样没，咋地是啦？说出来不来。闹着马吉星，爸，娘，帮来着别娘，把手的嘛把我姑子比来说。 快讲碎片见，巴苏拉巴嘞？娘，娘啦啦，娘一个都，毕竟，好不啦？谢谢你咯，我马上弄个谢谢你，啊，对不？谢谢我们，别娘心里啊，哪怕表白啥的，恐怕没幸福。别那娘嘛，爸那娘，那龙葵，巴苏拉巴嘞？ 伢说的吗？快将碎片打碎了，罢了。少天啊，啥的个，落地手表，地板的啊，少的啊，啥的个，地板的变异了，变异了。啊，阿拉多的，那够几张？少天啊，啥的个，落地手表，地板的变异了，变异没无论的，阿拉变异些，阿拉变异些没？ 哎，那巴地搞嘞？丹雅地，慢嘞，到嘞。丹雅地，好点。丹雅地，丹雅地么？不呢？巴地嘞？丹雅地，丹雅地，阿地都没有戏嘞，大家都没有。文言地，丹雅地，丹雅地嘞，阿地们都没有戏嘞。巴内嘞？ 文言地是老八嘞，是了。文言地是老三个地了不？过三个地嘞嘞？啊，读了吧？要加没嘛？加不了嘛啦？加不了。这谁？这爷？你加不啦？加不啦？面目啦？面目啦？面目啦？没面目，没身体还没地不啦？哎，也地有八六块嘞。文言地，文言地，文言地。那伢地是老八嘞？ 咱伢地是老八嘞，咱伢地是老八嘞。明明敲要蹦那敲要身上了，蹦面发布了。哎，你这地不发布的不啦？都发呗。俺弄个地来的嘞，也是明明来蹦那一的呀。谁我上来的看见了？过那过这边的给我们发布了。谁也看到有三米的路啊，爬楼梯了哦。 伸手的嘛，南洋鸡巴啦！伸手的嘛，南洋鸡巴啦！伸手的嘛，当烈鸡巴啦！所以我伸手的嘛，当烈鸡巴啦！所以我伸手的巴六天嘞！哎啦，三伢子，三伢子说了，哎么咱叫啥讲呢？妈啦，我嘞妈妈么子，六姐他妈的面，妈那天面六姐你来了，三伢子。 哥哥，六姐你的啥的？俺弄啊，满年六天了。满年六天了？还是把六姐你的？嘿，满年六来没听过的，六来姐你家了，咋讲呢？Yes， 满年王金六姐的，王金六姐的，把那干的啥嘞？王亚梅，王亚梅呢？要不要让我们呢？哎妈，别么不要呢？喏。 要表达么不？大陆都没有过，哎呀，没办的呀。俺咋的进八路没嘞？俺都没得进八路没嘞，路没不啦。哎啦，没么看不嘞，路伢细啦。八路变皮嘞。八路变皮嘞？谁阿问你皮阿没？谁阿问你皮钱呢？没表啦。 人家你阿一批钱呢？
是不一笔钱的路标的路西了，标对了，对，啊标嘛不，标进来标嘛，喏，标进来标嘛，他那开嘛不工地大意，喏，好点吧，好吧，他比没，谁的嘛，可是我养你的路标不啦，哎，都怕呗，一个叫养不下的。把屁股没标嘞，标音，那音要看嘛，慢那不，慢那不，没办法的，姑娘干哪看了？好的比谁嘛，好的比谁，撇的比谁嘛，撇的比谁，谁安慰你撇钱呢？接那的，一个叫杨人呢，上午干不来嘛？哎，他讲没办法的，算了，没办法的，算了，他们没办法的，又变没步了，没步，他没路嘞。旁边压力都来，阿皮、阿妹、阿皮呢？阿妹，虽然俺弄啊，公路边那把子扒开来了，没路啦，没路压啦，公路塞把子老把人把毛破，没路压啦，阿皮呢？阿妹，扒皮路虽然弄啊，公路的面积啊，比如说下午没劈开啦，来个没路啦，没路我压来啦。他们没办法有个人杀没大陆的没有啊你看下路边没有高铁车来的看家了没办法也行了嘛嘞这路没劈开了就大陆的没有劈死人的三大毛不啦这路边看见这样那么的呀我这样的这样的这路边怎么啊给遇到大陆的没有的这前几年没办法你要来人大陆的没有也大陆的没有一路边没有所以一个像杨不亚这路表演来看嘛啦，来没看没啦？不中嘛来看嘛没包，而且你来看讲嘛不包，他把讲嘞，米巴里耶，谁的呐？哎呦，这酷酷这酷酷，尾巴没，鼻尖没，啊鼻梢没，腮梢没，毛底没，梢来梢来梢来，过腮梢没路，过鼻尖没路，过尾巴没路，那龙大的哦，文吉吉巴的，喏。我表情啊，有没有表完嘞？总在弄哪里有嘞？恁那里问几遍来？这个路啊，多年啊嘛，我说我的路表别别嘛啦，我的路数别别嘛啦，说我也啥子给你他提哪路表来吧？喏，哎哪里的？哪路都没路，哪里不？路吧嘞？下表情呐，边伢，怎伢？喏，边伢说了，把那个那表到别别，告诉江州妈妈，快将尾巴来嘞，谁的？边伢吧呗，边伢吧呗。哎，你喽，边伢业绩铁路，下个表演没做嘛容啊？没做嘛容啊？下表嘞，哎，给啥流表嘞？边伢业绩吧嘞，边伢业绩吧嘞，像老多哎，给啥流边抽的？边伢业绩吧嘞，边伢业绩吧嘞，表来看家喽。可以的话，下午他没嘞，下几嘞？后天没吧？打发片的没吧？说。老干嘛？边伢的苦嘞，业绩的啦嘞。哎，路美工里面没见谁么包啦？啊，高啊瘦啊娇啊娇啊妈啊妈，哎，尾巴半片男的，双啊色，边伢大白业绩的啦，老干嘛？给，啊，我哎那里有恁那里孙女子啊，喏。谁啊？阿古收的古店，谁啊？店内收哪趟？喏，打了都没多。老干妈比伢的业绩中撇的，当时也掉你那谁熬来比，比伢的业绩中撇的，打了都没有来看了，来没看也差标了，他没弄来要的。给，打喏，这些表演喏，打阿罗巴的是白流的，地白流的。谁啊说的呢？喏，江西阿伯伯谁啊说的呢？老干妈比伢业绩的很，大陆都没多，那么看来嘛，我表了喏。谁啊在讲？哎呦，哎呀呀，不如不如个把表来，我看比了，好把人慢慢的表呢，还没给毛多，毛多。谁啊伢个着？伢为啥毛吧？喏，大陆都没多嘛，哎呦，明显啊，妈的，谁啊表了？老干妈比伢的苦的业绩啊，没把握给，他表家长。啊，业绩的嘞，哎，楼上嘛，
challenge. ကျားကမပြီးကိုပြောတယ်သမီးတို့ပြောတယ်လောကမှာပညာရေးကြီးဆုံးဒီလက်ခံကဲပါရေးကြီးဆုံးလက်ကဲအားလုံးဆွေးနွေးပါပါလောကမှာပညာတစ်ခုတည်းအရေးကြီးတာမဟုတ်ပါဘူးကျမ်းမာရေးတဲ့ကျမ်းမာရေးတာလည်းအရေးကြီးပါတယ်ကျမ်းမာရေးကောင်းမှပညာတွေကိုစိုးစားနေနိုင်ပါဖြစ်ပါရဲ့ရှင်အားဟုတ်ပါ ဟုတ်ပါပြီကဲသမီးသွားပြန်တာကဲဒီကသမီးလေးကလောကမှာပညာတစ်ခုတည်းရေးမကြည့်ဘူးတဲ့ရှားမာရေးလေးရေးကြည့်တယ်ဟုတ်လားဟုတ်ပါပြီနောက်ဘယ်လိုထပြီးတော့ပြောကြည့်လေးဆွေးနွေးကြည့်မှန်တယ်မှန်တယ်ဟုတ်ပါပြီလေတော့ဟုတ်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 ပ
Come on, come on, come on.
送人家了哈。第二步是留级，留级，留级，留级。张东西的呀，还说张东西的呢。那也是呀，这么着嘛，这今年家里头嘛，家里头没有外办的，对呀，不是的，今年今年俺们这几个都没有，今年稍微的身体完了，今年家里头挺满意。我们家都稍微的身体不积极的，我们应该，我们大一点的身体不好。今年你们非常好，我们。好，这个东西还得管呢，现在说的，还得全部也有在搞出来呢。你知道吧？时间内搞出来，天下也在搞出来，就在这样的，年轻都去了。啊，我是为什么去啊？第一发现就当年是觉得我们太厉害了。啊，太厉害了！你那个姑娘。有啥不呢？我调讲你了，哦，老板，老板，老板。怎么样？我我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 我
လူသားတွေအခုလေးသာကြာရှိမှသာရှိမှသာပြန်အောင်ပြန်အောင်ရှိမှသာဘုရင်သာဘုရားဘာလဲဘာလဲကဲအဲ့တော့ဆရာအမှန်တိုင်းပြောရင်ဒီကိစ္စဆရာတောက်တဲ့ပြောသွားလို့မပြီးဘူးလားပြီးတယ်ဆရာပြောတော့လေဆရာတန်မင်းတို့နားထောင်ပြီးတော့ဒါပဲပြီးသွားတာဗောဒါပေမဲ့ဆရာအဲ့ဒါကိုလိုချင်တာမဟုတ်ဘူးခသစ္စာသင်ညာနည်းစနစ်ကိုဆရာတခုလိုချင်တာခသစ္စာသင်ညာနည်းကဘာလဲဆိုတော့ဒါလို့သမီးတို့လည်းသိတဲ့အတိုင်းပဲကြောင်းထဲကိုသွားအတန်းထဲမှာဝင်ထိုင်ဆရာကြီးရှေ့ဆုံးကထွက်သူသည်အဒီခန်းထဲမှာရှင်ဘုရင်ကြီးအရှင်သခင်ကြီးဟုတ်တယ်မလားငါပြောတာနားထောင်ကြဟိုမဟိုနားထောင်ကောင်းကောင်းမကောင်းကောင်းကြက်စိတ်ပါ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 ကြက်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 ဒါရီနဲ့နေတိုင်းရင်ဆိုင်လာရလားအဲ့ဒါကတကယ်တမ်းလက်ရှိ21ရာစုမှာလိုအပ်နေတဲ့ပညာရေးမဟုတ်တော့ပါဘူးတတော်သမီးတို့ critical thinking ဆိုတာကြားဘူးလားမကြားဘူးလားအခုကြာဘူးရင်နောက်တော့သားတို့သမီးတို့ကြောင်းနေမှာအဲ့ဒီ critical thinking တွေကလာတော့မယ်လာတော့မှာနော်အခုသားတို့သမီးတို့ဆရာကြီးဆရာမတွေကိုအဲ့ဒီ critical thinking တွေပြောနေပြီ critical thinking သဘောတရားဘာလဲဆိုရင်အရှင်းဆုံးပြောရရင်တစ်ဖက်ပိတ်ပညာရေးမဟုတ်တစ်ဖက်ပိတ်ပညာရေးဆိုတာဘာလဲအုံနောက်ကဒီပိုင်းကို data တွေဒီလိုသွင်းလိုက်တယ်သွင်းလိုက်တယ်သွင်းလိုက်တယ်ကြဲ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 အဲ့ဒီပြောလိုက်သမျှကြက်လိုက်သမျှစာကသွင်းတာပဲရှိတယ်။တညာတွေသွင်း၊တညာတွေသွင်း၊တညာတွေသွင်း။အိုးနောက်ကနှစ်ချမ်းမရှိဘူးလား။ဒီဘက်ချမ်းကိုသွင်းလိုက်တာသွင်းလိုက်တယ်၊သွင်းလိုက်တယ်၊သွင်းလိုက်တယ်။အဲ့ဒီသွင်းလိုက်သမျှဒီဟိုဘက်ချမ်းကပြန်ပြီးစင်ညာနဲ့ထုတ်ရမှာ။အဲ့လိုစင်ညာနဲ့ထုတ်နိုင်တဲ့ပညာရေးစနစ်မဟုတ်ဘူး။လက်ရှိပညာရေးစနစ်ကတစ်ဖက်တည်းသွင်းပြီးတော့တစ်ဖက်တည်းပိတ်နေတဲ့ပညာရေးမလို့တစ်ဖက်ပဲပညာရေးလို့ခေါ်တာ။critical thinking ဆိုဒီမှာပါလေတစ်ဖက်ကသွင်းလိုက်တဲ့ data အချက်အလက်မှမများဘူးတစ်ဖက်ကနေခုနသားတို့သမီးတို့စင်ညင်တို့စင်ညင်ပြနိုင်ရမယ်ဆရာကမှန်တယ်လို့ဘယ်လိုပြောပြောဒါတကူတည်းကမမှန်နိုင်ဘူးဒီလိုလည်းဖြစ်နိုင်တယ်ဟိုလိုလည်းဖြစ်နိုင်တယ်ဒါမှားနိုင်တယ်မှန်နိုင်တယ်အဲ့လိုဝေဖန်ထောက်ပြနိုင်တာစစ်စစ်ချင်းကပညာလို့မပြောခဲ့ဘူးလားပိုင်းခြားစစ်စစ်ဝေဖန်တာကပညာအဲ့ဒါကဒီဘက်အုံနောက်ကနေကူးပြီးတော့အလုပ်လုပ်ကြရတာတဖက်ဖက်ပညာရေးဆိုဒီမှာတဖက်တည်းသွင်းပြီးတော့တဖက်တည်းနားလည်ပြီးတော့တဖက်တည်းကြက်ပြီးတော့တဖက်တည်းပြင်နေတဲ့စာတဖက်ဖက်ပညာရေးပဲ critical thinking နေရှိလာဖို့လိုတယ်အရာရာကိုပြောတိုင်းမှန်နေပြောတိုင်းဟုတ်တယ်ဆိုတဲ့ဘဝနေရာလေးပြီးတော့ပြောတိုင်းဟုတ်ချင်မှဟုတ်မယ်ငါတို့တကယ်တော့သိနေရတယ်ကပညာတွေပညာတွေမဟုတ်ပါလားဒါကြောင့်မို့လို့ငါတို့ပညာကိုသိနိုင်အောင်ငါတို့ဒီအမြဲတမ်းခွဲခြားစိတ်ဖြာနိုင်ရမယ်လို့သိတာဒီအဲ့ဒါပညာသိပါမညာသိပါအဲ့တော့ဆရာကဘာပြောခြင်းလဲဆိုတော့အခုသားတို့သမီးတို့ထဆွေးနွေးချက်ဒီအရန်ကောင်းတယ်ကျမရေးရေးကြည့်တယ်ပတ်စံအရေးကြီးတယ်မိသားစုအရေးကြီးတယ်ကိုရှင်တရားအရေးကြီးတယ်အားလုံးကိုချုပ်လိုက်မယ်ဆိုလို့ရှိရင်သားတို့သမီးတို့အခုထပြီးတော့ဆွေးနွေးတာအားလုံးချုပ်မယ်ဆိုရင်ဆရာတို့ဗမာဆန်းဆန်းသုံးသပ်မယ်ဆိုလို့ရှိရင်သီလသမာဓိပညာဘယ်နှခုပဲ3လောကကြီးမှာ3ခုပဲရှိပါတယ်ပညာတစ်ခုပဲအရေးကြီးလားကြီးပါဘူးသီလလည်းအရေးကြီးတယ်တမာတိလည်းတမာတိဆိုတာစိတ်နော်ခုနပြောတဲ့ကိုကျင်တရားတွေစိတ်တွေစောင့်ထိန်းတာတွေပညာရောအရေးမကြီးဘူးလားကြီးပါဘူးအဲ့ဒါဆရာပြောတာမဟုတ်ဘူးအဲ့ဒါဘုရားဟောဘုရားဟောဆရာတို့ဗုဒ္ဓမြတ်စွာကိုယ်တိုင်ကဘာလောကကြီးမှာအရေးကြီးဆုံး3ပါးကိုပြောပါဆိုရင် तू ကဘာလို့ပြောသွားလဲသီလတမာတိပညာသီလဆိုတာဘာလဲလူတွေစောင့်ထိန်အပ်သောကျင့်ဝတ်တရားများမဟုတ်ဘူးလားဟုတ်ပါဘူးလောကမှာလူငယ်လို့ဖြစ်လာရင်လူတိုင်းလူတိုင်းစောင့်ထိန်လိုက်နာစောင့်ရှောက်ရမယ်ပွားမရမယ်ကိုကျင့်တရားတွေကျင့်ဝတ်တရားတွေမရှိဘူးလားအဲ့ဒီဟာကိုလုံအောင်စောင့်ထိန်နိုင်ခြင်းသည်သီလကိုစောင့်ထိန်ခြင်းပဲအရေးမကြီးဘူးလားဆရာတို့ဗုဒ္ဓဘာသာတွေမှာဆိုရင်ဘာကိုသီလကိုဘာနဲ့ပြတ်တာလဲငါးပါးငါးပါးသီလတော့ရမှာပေါ့နော်ငါးပါးသီလဒီတချို့ကထင်တာဗုဒ္ဓဘာသာနဲ့ဆိုင်နေတယ်ပဲထင်တာအာလုံးသောဟာနဲ့ဆိုင်ပါတယ်လူတိုင်းနဲ့ဆိုင်ပါတယ်နော်ငါးပါးသီလပါဏာတိပါတာအာရိဏဒါနာကာမေတုမိစ္ဆာသာ
ဘုဒ္ဓဝါရာသုရာမေရယအားလုံးတွေအရင်မကြည့်ဘူးလားကြည့်ပါပါပါဏာတိပါဒာသူများအသက်ကိုတတ်ရှင်နိုင်သလိုရလားဟေ့တတ်ရှင်နိုင်သရင်ဘာဖြစ်သွားမလဲငရဲဆိုတာခဏထားလက်ရှိဘဝမှာဥပဒေနဲ့လွတ်မလားလွတ်ပါဘူးအဲ့ဒါပဲအဲ့ဒါသီလအကျိုးတရားပဲအာရိဏဒါနာဘာမလို့ရအောင်လဲသူများပစ္စည်းကိုခိုးလို့ရတာခိုးရင်ဘာဖြစ်လဲခိုးတဲ့သူကဘာဖြစ်လဲခိုးတဲ့သူဘာဖြစ်လဲဟေ့ကြီးွားတယ်လို့တော့မပြောနဲ့နော်ခိုးတဲ့လူကြီးွားတယ်လို့တော့မပြောနဲ့နော်မပြောချေခိုးတဲ့လူသည်ခိုးတဲ့လူသည်တခိုးဖြစ်မယ်ဟုတ်တယ်ခိုးတဲ့လူသည်တခိုးဖြစ်မှာပဲခိုးတဲ့သူဒီသူကသူဘလို့ပဲပြောင်ပြောင်ရောင်ရောင်ဆင်းဆင်းဘလို့ပဲအယောင်ဆောင်ဆောင်တခိုးစီတခိုးပဲတခိုးပဲဟုတ်တယ်မလားတခိုးစီတခိုးပဲဥအောင်တုံးတော့ပေါ့သူများမရမတရားခိုးတော့မရခိုးပဲမရခိုးပဲသူကသူဘာကောင်းဖြစ်နေဖြစ်နေဟုတ်တယ်မလားဟုတ်ပါတယ်အဲ့ဒါသီလပဲနော်သားတို့သမီးတို့အဲ့ဒါသီလပဲသီလအကျိုးတရားအရက်တောက်ပြန်လားပါဏာတိပါဒာအာရိဏဒါနာကာမေသူမိစ္ဆာစာရာသူတော်ဘာသာမယာကိုပြစ်မာတဲ့နလားမပြစ်မာဒါဟောဆောက်တရတဲ့သီလကိုချင်းတရားပဲမဟုတ်ဘူးလားဟုတ်ပါဘူးကာမေသူမိစ္ဆာပါတာပြီးတော့ဘာလဲမုသာဝါဒာလိန်ပြောတာကောင်းလားမကောင်းလိန်ပြောတာမကောင်းဘူးနေရာတကာရောအမှန်ပြောတာကောင်းလားမကောင်းဘူးအဲ့ဆိုဘယ်လိုပြောမလဲဟမ်ဘယ်လိုပြောမလဲအလင်းသိတယ်လို့လေးပြောကြတာပေါ့ဟုတ်တယ်မလားအလင်းသိတယ်လို့လေးပြောကြတာပေါ့သူရာမေရာရအရက်တော့တာကောင်းလားဘယ်ဘာသာမဆိုအရက်တော့တာကောင်းတယ်လို့ပြောမှာတော့မဟုတ်ပါဘူးဒါလူတိုင်းစောက်ထိုင်ရတဲ့အရက်ပဲအရက်တော့တာမကောင်းဘူးပြောတော့အရက်မင်းများမူးလာရင်အရက်မူးတော့ဘာဖြစ်လဲအဲကြွက်ခိုးတာပေါ်မှာပေါ့ဘယ်တော့မှလည်းမကောင်းပါဘူးအဲ့တော့ဒီငါးပါးကိုစောင့်ထင်းကြည့်စီသီလစောင့်နေလူတယောက်မှာသီလရှိဖို့မလိုဘူးလားသားတို့သမီးတို့သမာဓိသမာဓိဆိုတာဘာလဲတည်ကြည်ဖြောင့်မတ်ခြင်းသမာဓိဆိုတာဘာလဲလူတယောက်ဟာတည်ကြည်ဖြောင့်မတ်တဲ့စိတ်ရှိဖို့မလိုဘူးလားတည်ကြည်ဖြောင့်မတ်ပြီးမှန်ကန်တဲ့စိတ်ရှိရင်ခုနဆရာပြောသွားတဲ့မှန်ကန်ခြင်းနဲ့ရင်းရင်တမလို့အဖအိုလ်လိုမဖြစ်လာဘူးလားဘလောက်ကြီးအာနာရှိရှိဘလောက်ကြီးလက်နဲ့ရှိရှိဘလောက်ကြီးအင်အားရှိရှိရင်မဆိုင်ရဘူးလားမဆိုင်ပါဘူး။ဘာကြောင့်ရင်ဆိုင်ရတာလဲ?တည်ကြည်ဖြောင့်မတ်မှန်ကန်လို့အဲ့ဒါဘာလဲ?သမာဓိ။သမာဓိဟုတ်တယ်။ပညာပညာရှိဖို့ရောမလိုဘူးလား?မဆိုင်ပါဘူး။ပညာဆိုတာဘာလဲ?ခွဲခြားသိမြင်နိုင်စွာ။ပညာဆိုတာအတူချုပ်ပြောမယ်ဆိုရင်ဘာလဲ?ခွဲခြားသိမြင်နိုင်စွာ။အချေဦးဆရာပြောရတယ်ပါလေလေအမားအမားအကောင်းအဆိုးအကြောင်းအကျိုးအမားအမားခွဲခြားဝေဖန်စိတ်ဖြာနိုင်တဲ့ဉာဏ်အဲ့ဒါပညာပဲခုနသားတို့သမီးတို့ပြောရတယ်မှာဉာဏ်ရောမပါသွားဘူးလားသီလဆိုတာရောမပါသွားဘူးလားသမာဓိဆိုတာရောမပါသွားဘူးလားအဲ့ဒါဖရာဟောပဲသားတို့သမီးတို့ရှင်းရှင်းလေးပါရှင်းရှင်းလေးပါနော်အဲ့ဒီတော့ဆရာကဘာလို့သွားသတိရလဲဆိုတော့အရှင်ဥဝိစိတ်တသာရာဘိဝင်သသိလားဟဲ့မသိပါဘူးမြတ်စွာဘုရားကြားခေါ်ကြဘူးလားမနတအိမ်ဒီမှာလေးအဖေဒီမင်းဒီမဖွင့်ဘူးလားတရားလေးပါလေဥဝိစိတ်တသာရာဘိဝင်ဆိုတော့ဘောဘောတုတ်တုတ်ကြီးဟုတ်လားမဟုတ်ပါဘူးမဟုတ်ပါဘူးဘယ်လိုလဲပိန်ပိန်လေးပိန်ပိန်လေးစာတက်သလားမတက်ဘူးလားဘလောက်တက်တယ်လဲဟုတ်တယ်ဘိဓကသုံးမောအကုန်အာလုံးဆောင်ထားတာကဲနော်ဗမာပြည်မာနေမဟုတ်ဘူးနော်ကဘာစံချိန်ဝင်ဆရာတော်ကြီးနော်ဘိဓကသုံးမောအာကုန်ဆောင်နိုင်တယ်ဆိုဒီမှာရိုးရိုးဆောင်နိုင်တာမဟုတ်ဘူးနော်သူများတွေလို့စားလို့သမီးတို့ကလွတ်ချက်တာမကောင်းဘူးလို့ဆရာပြောနေတယ်အဲ့ကိုတော်ကြီးတော့ဘာလို့ကြီးကျူးနေလဲအလွတ်ချက်တတ်တဲ့ညာနေရှိတာမဟုတ်ဘူးနော်ကျက်တယ်လို့မေးအလွတ်ကျက်တယ်ဆိုတော့ဗိဓကသုံးပုံစာအုပ်တည်းဟာစာမျက်နှာပုံနဲ့အများကြီး
မေးတဲ့စာတော့ကိုတော့မေးချင်တဲ့အပိုက်ကိုကောက်မေးရနော်ဘယ်အပိုက်ကိုမေးမယ်လဲကြိုပြောရတာမဟုတ်ဘူးဟေးဘယ်အုပ်ကဘယ်လိုကဘယ်အထက်ဘယ်ဝက်ကဘယ်ဟာကိုရွတ်ပြဆောင်ဆိုရင်တော်ရွတ်ပြတယ်ဆရာတော်ကြီးရဲ့စွမ်းရင်ကအဲ့လိုရွတ်ပြနိုင်စွမ်းနေမဟုတ်ဘူးအဲ့ဒီမှာရေးရတာဘာမှားနေတယ်အဲ့ဒီအချက်ကဖြစ်တင်တာဘာတကယ်အမှန်ကဘာဖြစ်နိုင်ပါလဲအဲ့ဒီလိုဝေဖန်ထောက်ပြနိုင်တဲ့စွမ်းရင်မှာသူ့မှာရှိတာအဲ့ဒါကြောင့်ဗိဒကသုံးဖို့အောင်တဲ့ပုံကူတဲ့မှာအထူးကြုံဆုံးအတော်ဆုံးပုံကူဘာပါပြပါရှာရှာပါပါနိုင်ငံတကာတော့ခုပြပါတယ်လိစားရတယ်ရုရှားနိုင်ငံဆိုဆရာတော်ကြီးကိုလိစားလို့ကြီးလုံးကြီးလုံးကားကြီးပေးတယ်ဆရာတော်ကြီးကညင်းတယ်ဘုန်းကြီးကြီးလုံးကားလို့လားလို့ပါဘူးဘူရောပြစ်မှာမဟုတ်လို့လဲဆရာတော်ကြီးကအဲ့ကြီးလုံးကားကြီးကိုပြန်စွန့်တယ်မယူဘူးမင်းတို့ကြီးလုံးကားငါဘာလုပ်ရမှာလဲဆရာတော်ကြီးကအဲ့လိုစိတ်ဓာတ်နော်သူရသမျှအကုန်လုံးလည်းပြန်ပြီးတော့ကြောင်းနေကြောင်းနေအကုန်လှူတယ်ဆရာတို့ကြည့်လိုက်လို့ရှိလို့ရှိလို့ရှင်အမြဲတမ်းသူ့ရဲ့အခန်းလေးထဲမှာအမြဲတမ်းသူကစာဆူရင်ဒီလိုလေးလုပ်တယ်စာအုပ်သူကယွတ်နေရင်သူကဒီလိုလေးသူကတစ်ခါလေးစာယွတ်နေလို့ရှင်သူ့စာအုပ်ထဲမှာဖတ်ဖူးတာပါသူ့ပုံမှာယုံထားတဲ့သင်္ကန်းတွေပါလေသူကကြွတ်ကြနေတတ်တယ်အမြဲတမ်းသူကအာယုံကစာထဲမှာပဲရှိတဲ့ခါကျတော့သင်္ကန်းကိုဝှက်ထားမှလည်းအပေါ်မှာယုံထားမှလည်းသူမသိတော့စာထဲမှာပဲအာယုံဒါကြောင့်မို့သူကသူ့စာယွတ်နေပြီစာဖတ်နေပြီဆိုသူ့အခန်းထဲကိုဘယ်တကားတကားမှပေးမဝင်ဝင်လိုက်တဲ့အခါမှာသူ့ရဲ့အသွင်သဏ္ဍာန်ကိုမြင်သွားရင်တကားတကားမှစီအချီညိုစိတ်ပြတ်သွားမှကြောက်ဘူး။ तू ကသူ့မှာသိတာစာလွဲလို့ तू ဘာမှမသိဘူး။ तू ဘာမှမသိ။စာပဲသိတယ်စာပဲနားလေတယ်စာပဲယွတ်နေမယ်ဆိုတာသိတဲ့အခါကျတော့သူ့ကိုယ်ခန္ဓာမှာပေါ်သွားတဲ့ဟာကိုကြည့်မြင်ပြီးတော့တကားတကားမှဟာအချီညိုကင်းမှဆိုတော့ तू စာယွတ်နေရင် तू ခန္ဓာဘယ်သူမှပေးမဝင်တာ။အဲ့ဒီလောက်ထိစာပေါ်မှာလေးစားမြတ်နေတဲ့ပုဂ္ဂိုလ်ကြီးပါ။အဲ့တော့အဲ့ဒီပုဂ္ဂိုလ်ကြီးရဲ့စင်ညာနိုင်လေးကိုဆရာပြောသွားတယ်ဘိဒကသုံးဖို့မှာတော်တယ်ဘိဒကသုံးဖို့မှာအောင်သွားပြီဆိုတော့သူ့ကိုတခါတနိုင်ငံလုံးကစုချင်းမြင်ကြတယ်ဝင်ကြီးရဲ့ဦးနုကကပေါ့တခါတနိုင်ငံလုံးကဂုဏ်ပြုကြတာပြုလိုက်ကြတာတခါတကဘာကြီးဖះမှာနော်ကဘာကြီးဖះမှာတကက်ဝဲချီပြီးကျင်ပါတယ်နိုင်ငံတကာလည်းစုတွေပေးနိုင်ငံတကာဝတ္ထုတွေကဆရာတို့ကြီးကအကုန်ပြန်လူတယ်ဘာမှလည်းမယူဘူးနော်အဲ့ဒီတော့တကယ်တော့ပြောရရင်ဘိဒကသုံးဖို့မှာစာလဲအလွန်တက်တဲ့ပုဂ္ဂိုလ်တနင်္ဂနွေကလည်းជីညိုးနေတဲ့ဘဲကိုသွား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 အကုန်လုံးလူတွေကလမ်းပေါ်မှာတခါလဲမူးမောက်ချပြီးတော့ကြော့နေတဲ့ဆရာတော်ကြီးဟာသူ့ကျောင်းမင်းကွန်စကိုင်းတောင်ကြီးကသူ့ကျောင်းကိုသူပြန်ရောက်ပါတယ်ပြန်ရောက်ပြီးတော့တနေ့တော့ဆရာတော်ကြီးကမန္တလေးကိုသွားမယ်ဆိုပြီးတော့သူကသင်္ဘောစစ်ကိုဆင်းပါတယ်ဆရာတော်ကြီးကဆရာတော်ကြီးကတပားတယ်သူ့သူတပားတယ်သင်္ဘောစစ်ကလေးကိုဆင်းမယ်ဆိုပြီးတော့ ठी လေးကိုဂျိုင်းညက်ပြီးတော့ဆင်းလာတဲ့အခါမှာသူ့ကိုပထမဦးဆုံးစိတ်ကားသမားကဟိုရှေ့ကဘုန်းကြီးဘုန်းကြီးဘေးဖယ်ဘေးဖယ်လို့អော်တယ်တဲ့သူ့ကိုဗိဓကသုံးဖို့အာဂုံဆောင်းနေသောပုဂ္ဂိုလ်လို့သိလားသိမသိဘူးနောက်တစ်ခါတနေရာရောက်ပြန်တော့ကုံထမ်းသမားတယောက်ကကုံထမ်းလာရင်လည်းသူ့ကိုဝင်တိုက်သွားတယ်ပိမိန်လေးဘုန်းကြီးကချက်လက်ပတ်လည်းလဲသွားတယ်ဩဒုက္ခပဲဩသူကချောင်လိုက်တယ်ဆရာတော်ကြီးကနောက်တစ်ခါဟိုဘက်ကတစ်ခါဆက်ပြီးတော့သင်္ဘောစိတ်စင်းကန်ကြီးကြမှာဆက်ကားသမားဟေးကိုတော့ကိုတော့ဘေးဖယ်ဘေးဖယ်អော်ပြန်အောင်တစ်ခါတည်းအဲ့တော့သူ့မှာဖြစ်နေတာကြည့်နော်တနိုင်ငံလုံးကအကုန်လုံးဂုံပြူပြီးတော့ချီးကျူးပြီးတော့တခါတည်းချီးမြောင်နေတဲ့ပုံကိုကြီးอ่ะသူ့ဒေသကသင်္ဘောစိတ်ကန်ကကုံထမ်းသမားတွေဆက်ကားသမားတွေကူလီတွေသူ့ကိုသိလားမသိဘူး sorry ပဲသူ့ကိုမသိနော်အားလုံးဒီကြော်ကြားနေတယ်တနင်္ဂနွေကကဘာကြော်နေတဲ့ပုံကိုဒီဘက်ကကုံထမ်းသမားစိတ်ကားသမားကူလီသိလားမသိဘူးအဲ့မှာဆရာတော်ကြီးကလေသူများဆိုရင်ဒီလိုတရားရမှာမဟုတ်ဘူးဆရာတော်ကြီးကလေခါတွေ့တွေ့လေးရက်လိုက်တယ်တဲ့ရက်လိုက်ပြီးတော့သူပြောတဲ့စကားလေးတကွန်ဆရာမှတ်ထားတယ်သားတို့သမီးတို့နားတော်ကြည့်ကြသားသူသူအဲ့မှာဆရာတော်ကြီးရွတ်လိုက်တဲ့စကားလုံးလေးဩတဲ့သူကသူ့ကိုသူစင်ကျင်လာနော်ငါအောင်ထားတဲ့စာမွေးဝဲဟာအောင်ကြောင်းတည်တဲ့လူတွေသာအသုံးဝင်ပါပေါ့လားကဲ तू ဒီလောက်တော့ကဘာကျော်အောင်တဲ့စာမိုးပဲဟာအောင်ကြောင်းတည်တဲ့လူသာအသုံးဝင်ဘူးလားမဝင်ပါဘူးအောင်ကြောင်းမတည်တဲ့ကူလီတွေစိတ်ကားသမားတွေအတွက်အသုံးဝင်လားမဝင်ပါဘူးမဝင်ဘူး तू ဆက်ပြောတာလေးနားထောင်လိုက်ဦးပူဇော်ပွဲအခမ်းအနားမှာသာတန်ဖိုးရှိတာပါလားငါကဗိဓကသုံးပုံအာဂုံဆောင်လာတဲ့ပုံကိုဆိုပြီးတော့ငါ့ကိုပူဇော်နေတဲ့ဟုတ်လို့အခမ်းအနားမျိုးမှသာငါကတန်ဖိုးရှိတဲ့ပုံကိုကြီးပါလားဟောဒီမင်းကိုစိတ်ကမ်းမှာ तू တန်ဖိုးရှိသေးရဲ့လားရှိတော့ပါ
သူအလကားဖြစ်နေပြီနောက်သူဆက်ပြောသေးတယ်ငါကိုကာကွယ်ဆောက်ရှောက်မနေကြပါလားငါတော်ထားတဲ့ငါတတ်ထားတဲ့ငါသိထားတဲ့ဘီကသုံးမှုဆိုတာသူ့ကိုအဲ့ဒီအချိန်မှာလာပြီးဆောက်ရှောက်သေးလားသူတတ်ထားတဲ့ဘီကသုံးမှုဆိုတာဟေးဒါငါဘီကသုံးမှုအောင်တဲ့ကိုရောကြီးလို့လာပြီးတော့ပြောသလားငါဒီဘိဓကသုံးဖို့အောင်တော့ကိုရိုကြီးဖြစ်သည်လို့နဖူးမှာဆန္ဒထိုးလို့ရလားမရဘူးဘယ်သူမှသူ့ကိုမသိကြဘူးနောက်သူဆက်ပြောသေးတယ်နော်စင်ငင်းနေတာဆရာတော်ကြီးစင်ငင်းနေတာအောင်မြင်မှုကိုရင်မှုအချိန်ဖြုံးနေရင်ငါပဲနစ်နာပါတော့မှာလားငါလည်းငါပဲနစ်နာတော့မှာပါလားကဲငါဘိဓကသုံးဖို့ကြီးအောင်ထားတယ်ငါတော်တယ်ငါတက်တယ်ဆိုပြီးတော့အောင်မြင်မှုမှာရင်မောင်းရင်မူးနေရင်ငါဘာဖြစ်တော့မလဲငါနစ်နာတော့မယ်နင်ဘုံတော့မယ်သီသူရောမသီသူရေးချားမှာပါအဆုံးဝင်တာကပฏิပတ်ပါလားသူကအဲ့ဒီမှာငါသိရမယ်ပฏิပတ်ဆိုတော့သူကသူတခါတည်းစင်ကျင်တာဘာလို့စင်ကျင်လိုက်လဲလောကမှာငါစင်ကျင်ပြီးတော့ငါကိုယ်တိုင်စိတ်ထဲနှလုံးထဲမှာအမြဲသွင်းပြီးတော့ငါကိုယ်နဲ့အမြဲတမ်းစိတ်ထဲနှလုံးထဲမှာသွင်းပြီးတော့ငါကြိုးပမ်းလေလာအားထုတ်နေရမှာအဓိကသီလသမာဓိပညာပါလားလူတွေရဲ့ချင်းမြောက်မှုကိုယဉ်မှုနေလို့ရသလားမရပါဘူးလူတွေရဲ့ဂယုဆိုင်ခြင်းမဆိုင်ခြင်းကိုယဉ်မှုနေလို့ရလားမရပါဘူးသူများတွေဂယုဆိုင်သည်ဖြစ်စေဂယုမဆိုင်သည်ဖြစ်စေသူများတွေသိသည်ဖြစ်စေမသိသည်ဖြစ်စေသူများတွေကတန်ဖိုးထားသည်ဖြစ်စေမတန်ဖိုးမထားသည်ဖြစ်စေကို့မှာတကယ်ရှိရတာကဘာလဲသီလသမာဓိပညာအဲ့ဒီသုံးမျိုးလောက်ကိုစိတ်ထဲမှာထည့်ပြီးတော့ကြိုးစားရင်သားတို့သမီးတို့အောင်မြင်ပါပါဆရာနောက်ဆုံးသားတို့သမီးတို့ပေးခြင်းတဲ့ message လေးကစသုံးလုံးပါပဲဗါတယ်လေသီလစသုံးလုံးဒီထဲမှာစသုံးလုံးနဲ့ပတ်သက်တဲ့လူတွေများရှိနေရောလားမပြောတတ်ဘူးစသုံးလုံးဆိုတာသိလားအထူးစုံစမ်းထောက်လန်းစစ်ဆေးရေးလေအရင်တုန်းကအခုတော့ရှိမရှိတော့မသိဘူးနော်ဟိုတခါလေကြတော့လေကြောက်တယ်တခါကြလို့ရှင်ဘာမှမသိဘူးသိလားဟောတာဟောပြောနေတယ်ဟိုကဓာတ်ပုံနဲ့လိုင်းရဒီကဓာတ်ပုံနဲ့လိုင်းရဟိုဘက်ကတော့ဝေါ်ကီတော်ကီနဲ့မှန်ပြောလို့ပြောဟာကိုကိုကိုတခါလေကြရင်ကြောက်တယ်ဘယ်နှထွက်ပြီလို့ပြရမှာမသိဘူးဆရာပြောနေတာအဲ့စသုံးလုံးမဟုတ်ပါဘူးစသုံးလုံးဘာလဲသားတို့သမီးတို့သားတို့သမီးတို့ဘဝမှာလူလိုသူလိုအမြဲတမ်းအောင်မြင်တဲ့လူတယောက်ဖြစ်စေခြင်းစသုံးလုံးကိုဆောင်းနာပါ။ဗါတယ်လေ။နံပါတ်1စလုံး။ဗါတယ်လေ။မဟုတ်ပါဘူး။စိတ်ဓာတ်စီကံပညာတွေခဏတာအဲ့ဒါကြောင်းကနိုင်အောင်ပေါ်မှာပဲရှိတယ်။နော်အဲ့ဒါလေးခဏထားအဲ့ဒါလေးခဏထားကြောင်းကနိုင်အောင်ပေါ်မှာရှိပြီးတော့အသုံးဝင်တာတွေအများကြီးပညာရေးဖြင့်ခင်မီဖွံ့ဖြိုးတိုးတက်သောနိုင်ငံကြီးဒီဆောင်အံ့တိုးတက်ပလား။ဟဲ့ဘ누구ကပြောလဲနော်ဒီလားပြောကျောင်းနေပျော်၍စာတော်ရမည်ပြောလားတော်သလားဟဲ့ဆောင်းမှုတွေဆောင်းမှုတွေများရိုးရိုးကျင့်မြင့်မြင့်ကြံလုံးသလားဟဲ့ဘာဖြစ်လို့မလုပ်တာလဲစိတ်ဓာတ်စီကံပညာစိတ်ဓာတ်တက်နေလားကျနေလားအဲမလုပ်ပါနဲ့အဲ့ဒီလိုတော့စိတ်ဓာတ်ကကျစီကံကမရှိပညာကမတဟာအဲ့လိုမလုပ်ကြပါနဲ့မလုပ်ကြပါနဲ့လို့ပြောတာပါနော်လုပ်ပါလို့ပြောတာမဟုတ်ပါဘူးနော်စိတ်ဓာတ်စီကံဆိုပညာဆိုတာအလကားတရတာမဟုတ်ပါဘူးနော်အဲ့ဒီအတိုင်းကြည့်ကြနိုင်အောင်ပါဆရာပြောခြင်းနဲ့စာသလုံးဒီအဲ့ဒါမဟုတ်ပါဆရာပြောခြင်းနဲ့စာသလုံးဆိုဒီမှာနံပါတ်1စာလုံးသားတို့သမီးတို့ဘဝမှာလူသလုံးတူသလုံးဖြစ်ပြီးတော့နေနိုင်ရင်နံပါတ်1စာလုံးစူးစူးဆိုက်ဆိုက်လုပ်ဟာလေစူးစူးဆိုက်သားတို့သမီးတို့အခုဘာတွေလဲကျောင်းသားတွေဘာပဲစူးစူးဆိုက်ဆိုက်လုပ်လဲဒါရှင်းရှင်းလေးပဲရှင်းရှင်းလေးပဲအထွေထူးပြောစရာလိုလားမလိုပါဘူးသားတို့သမီးတို့ကနောင်လာမယ့်အနှစ်20ဆိုရင် Z generation အစုဝင်တော့မှာနောင်လာမယ့်အနှစ်20ဆိုရင်သားတို့သမီးတို့အသက်ဘယ်လောက်ရှိလဲ30ကျော်ပြီနော် generation Z ဘာ generation လဲ Z generation ကိုရောက်လာပြီ
တော်တော်သမီးတို့ Z generation Z generation ရဲ့ကောင်းချက်ကဘာလဲဆိုတော့ Z generation များသည်လူမျိုးရေးစိတ်ဓာတ်အပြည့်ရှိတယ်။ဒါတော်သမီးတို့ကောင်းချက်နော်။စူဇန်လီလာကျင်စိတ်အပြည့်ရှိတယ်။ဤပညာကိုမျက်နှိုးခင်တွယ်တယ်။နော်။တိုးတက်ကြီးဝါအောင်မြင်လူစိတ်ရှိတယ်။အဲ့ဒီစိတ်ဓာတ်ကောင်းတယ်အကုန်ရှိတယ်ဒါတော်တော်သမီးတို့မှာဒါမဲ့သားတို့သမီးတို့မှာမကောင်းတဲ့စိတ်ဓာတ်လားကောင်းတဲ့စိတ်ဓာတ်လားတခုပဲပြောစရာရှိတယ် Z generation နဲ့ပေါ့အဲ့ဒါအာယုဆုစိတ်နေစွမ်းအားနေတာပဲဘာမှအာယုဆုစိတ်နေစွမ်းကြကြမထားဘူးဆရာပြောခြင်းနဲ့ Z generation အာဆုစိတ်နေစွမ်းပြောရင်ယုံမလားမသိဘူး8 second ဘယ်လောက်တည်းလဲ8 second ဆိုတာဘယ်နဲ့ second လို့ပြောတာဘာမဆိုအာယုဆုစိတ်နေစွမ်းကသားတို့သမီးတို့မှာအဓိကရှိရဘယ်နဲ့ second မှရှိလဲ80စက္ကန့်ပဲရှိတယ်။အဲ့ဒီ80စက္ကန့်ပဲအာယုံစူးစိုက်နေဆိုတော့ရှိတဲ့သူတွေကိုတဏီကိုစာချက်တစ်ခိုင်းနေတာကောင်းလားမကောင်းဘူးလား။မကောင်းပါဘူး။ဟဲ့အဲ့လိုမပြောပါနဲ့။တကယ်ပြောတာတားတို့သမီးတို့ရဲ့အာယုံစူးစိုက်နေဆိုတာ80စက္ကန့်နဲ့ရှိတာနော်။ဒီမှာအင်မတန်ကြောက်စရာကောင်းတယ်နော် Z generation တွေစအောင်ဆက်ဒီမှာချစ်ရှင်လေးပြောမယ်နော်။ချစ်ရင်လည်း80စက္ကန့်။မောင်းရင်လည်းကြရင်လဲ80စက္ကန့်မကြရင်လဲ80စက္ကန့်ငိုရင်လဲ80စက္ကန့်ရရင်လဲ80စက္ကန့်အဲ80စက္ကန့်လူသားတွေဟမ်အဲ့တော့ဘာဒီမစိတ်ထဲမှာအစွဲကြီးဆွဲနေရအောင်ပါလဲဆွဲနေလို့ရလားဟေးအကုန်လုံးနင်လဲ80စက္ကန့်ငါလဲ80စက္ကန့် sorry သွားတော့လာလုံနေနေပဲဟုတ်တယ်မလားငါတို့စိတ်ထဲမှာ80စက္ကန့်လောက်နင်ကိုဆွဲလိုက်ပြီးပြီးပြီးသွားပြီးပျောက်ထားလိုက်တော့တကယ်အရေးကြီးတာကိုလို့အောင်မှာမဟုတ်ဘူးလားယေမှန်ပါတယ်အဲ့တော့80စက္ကန့်လို့ဆရာကဘာလို့ပြောလဲဆိုတော့ဒီကိဒီနေ့ခေတ်နေလူငယ်တွေအများသောအပြည့်ခုနလည်းဟိုဆရာတယောက်ပြောသွားပါတယ်ဖုန်းပေါ့နော်ဖုန်းပဲပေါ့နေတာဖုန်းပေါ်နေနေတီဗီရောမကြည့်ချင်ဘူးလားမှန်ပါတယ်အဲ့ဒါခါလေးကြာတချင်းရောနားမထောင်ချင်ဘူးလားဒါထဲမှာနှကြနဲ့လေဟုတ်တယ်မလားနားထဲမှာလည်းနှကြထည့်ထားတယ်နော်ဖုန်းလည်းပုတ်တယ်နော်တီဗီလည်းကြည့်တယ်နော်ဘောလုံးဝဲလည်းကြည့်တယ်နော်ဂိမ်းလည်းဆော့တယ်နော်ပြောင်းတဲ့အာယုန်ကြီးထွေမပြားနေဘူးလားမပြားပါဘူးအဲ့ဒါ8စက္ကန့်လူသားတွေပဲဒါကြောင့်မလို့8စက္ကန့်လို့ပြောတာအာယုန်တစ်ခုတည်းကိုဘယ်တော့မှဆူဆက်နေလို့မရဘူး8စက္ကန့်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 တည်းမှာသူတို့ရဲ့စိတ်တွေကတက်နဲ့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 ပြောင်းနေတယ်အဲ့ဒီတက်နဲ့တက်နဲ့ပြောင်းနေနိုင်တာကိုဆရာကြီးဆရာမကြီးလူကြီးမိဘတွေကနားမလဲပဲနဲ့သူတို့ကိုသွားပြီးတော့အတင်းဖိအားပေးနေရင်အဲ့ဒါမှားရွံ့တဲ့ပညာရေးလမ်းကြောင်းကိုလိုက်စေပါပဲအဲ့တော့ဂနိခေလူတွေမှာစဉ်းစားကြည့်တော့တာလို့သမီးတို့စေရာတက္ကသိုလ်ဝင်တာတက္ကသိုလ်ရုံးတက္ကသိုလ်ဝင်တာအောင်းမယ်အောင်းမယ်အောင်းမယ်အဲ့လိုအောင်းမယ်အောင်းမယ်လို့ပြောနေတဲ့ဂျာတွေကတကယ်တော့အောင်စင်းလဲထွက်လာဘောလူတရားဖြစ်ရင်မလောက်ပဲအောင်းလဲဆရာကြီးတို့ဆရာမကြီးတို့သိပါတယ်လူတရားဖြစ်ရင်30ရာခိုင်နှုန်းကျော်ကျော်လောက်ပဲအောင်းတယ်လို့ခွန်တရားပညာရေးညွှန်ကြားရေးမှုချုပ်ကိုယ်တိုင်ကခံသွားပါတယ်38ရာခိုင်နှုန်းလောက်ပဲအောင်းတယ်တရားဖြစ်ရင်38ရောက်အောင်းတယ်ဆိုတော့မအောင်းတဲ့လူက60နဲ့3ယောက်63ယောက်အပေါ်အလေးထားတဲ့ပညာရေးရောဟုတ်သလားမဟုတ်ဘူးအစင်းသားရပဲနော်လူတရားဖြစ်ရင်30နဲ့9ယောက်ဘူပဲအလေးထားပြီးတော့68ယောက်ကိုဘေးကန်ထုတ်ပလိုက်တဲ့ပညာရေးဖြစ်နေတယ်68ယောက်ထဲမှာသားတို့သမီးတို့60နဲ့3ယောက်ထဲမှာသားတို့သမီးတို့မပါစေနဲ့အကယ်၍များပါသွားသည်ရှိသောစိတ်ဓာတ်မကြနဲ့ထပ်ပေါက်နေမရှိဘူးလားဘာနဲ့ထွက်ပေါက်သွားမလဲ။ဘာနဲ့ထွက်ပေါက်သွားမလဲ။ဆရာရောက်တဲ့နေရာတိုင်းမှာပြအမြဲပြောတယ်။သားတို့သမီးတို့ဒီခေတ်ကြီးမှာတက္ကသိုလ်အောင်ပြီးတော့ဘွဲရတာပညာတတ်လား။မှန်ပါဘူး။ Sorry ပါ။ဘွဲကြီးတသိယူတာဒီအလကားပဲ။ဘွဲအရေးမကြီးဘူးလားအရေးကြီးတယ်နော်။ဘာဖြစ်လို့ဆရာတို့နိုင်ငံမှာကကားမောင်းတဲ့ဒရိုင်ဘာခေါ်ရင်တော့ဘွဲရမှာလို့ခေါ်နေတာ။အဲ့လိုနိုင်ငံဖြစ်နေလို့နော်ဘွဲကတော့အရေးကြီးပါလေဒါပေမဲ့ဘွဲရတိုင်းတကယ်တတ်သလားတကယ်တတ်တယ်လို့ပြောနိုင်လားမှန်ပါဘူးဘွဲရမှာဗာလီပြန်သင်နေရတယ်ဘွဲရမှာအင်္ဂလိပ်စာပြန်သင်ရတယ်ဘွဲရမှာတရုတ်စာပြန်သင်ရတယ်ဘွဲရမှာဂျပန်စာပြန်သင်ရတယ်ဘွဲရမှာကွန်ပျူတာပြန်သင်ရတယ်ဘွဲရမှာ SCCI စာရင်းဂိုဏ်သင်တာညပြန်တက်မနေရဘူးလားမှန်ပါဘူးအဲ့ဒီတော့ဘွဲမရခင်အထိသားတို့သမီးတို့ဒီမှာကြောင်းနေမှာကြက်ပြီးတော့စာပဲကြက်နေရတာတွေကဝစ်မဖြစ်နေဘူးလားအလယ်ဟတ်ဆန်ဖြစ်မနေဘူးလားတကယ်လို့ဒါကူးလို့အချိန်မှာစာလဲသင်မယ်ကွန်ပျူတာလဲသင်မယ်
စာလဲသင်မယ်အင်္ဂလိပ်စာလဲသင်မယ်စာလဲသင်မယ်ဘာသာစကားလဲသင်မယ်ဆိုပုံမကောင်းဘူးလားကောင်းပါရဲ့အဲ့ဒီတော့မအောင်သေးတိုင်အောင်တော့မှာအင်္ဂလိပ်စကားလေးပြောတတ်ရင်တရုတ်စကားလေးပြောတတ်ရင်ကွန်ပျူတာလေးတတ်ထားရင်စရင်းကန်လေးတတ်ထားရင်ဆယ်တန်းအောင်ပြီးဒိုင်းဆိုအလုပ်တော့မဝင်နိုင်ဘူးလားအခုတော့ဘာမှအလုပ်မလုပ်နိုင်ဘူးဆိုရင်ဒါမှားနေနိုင်ငံတကာမှာတာလူသမီးတို့ဘွဲရခေါ်တဲ့အလုပ်ခွန်ကြီးလေးတခုပြောမယ် LinkedIn ဆိုတာကြားဘူးလား Google ဆိုတာကြားဘူးလားအဲဒီကဲတော့သိတယ်နော်နိုင်ငံတကာမှာအင်မတန်နာမည်ကြီးတဲ့ကုမ္ပဏီကြီးတွေဟိုတလောကကြော်ညာခေါ်လိုက်တယ်သူ့အလုပ်ခေါ်စာမှာစာရုံးစာတန်းတန်းပါတယ်ဘွဲမယ်လို့တဲ့ကဲနိုင်ငံတကာမှာခေါ်တဲ့ပြည်ထောင်တော့ဘာမလို့ဦးတယ်လဲဘွက်မလို့ပါဘူးဟာဘလောက်အံ့ဩစရာကောင်းတဲ့တာလို့မြည်လို့ဘွက်တွေတစ်ထပ်ကြီးများကင်သွားပြီးနိုင်ငံခြားထွက်မယ်ဆိုလို့ရှိရင်အဲ့ဒီကုမ္ပဏီတွေသွားရှောင်ရင်အချက်ကိုကွဲမှာနော်ဘွက်မလို့ဘူးရောင်ကုန်တက်ခေါ်တာအဲ့တော့သူတို့နိုင်ငံကဘွက်ပညာကိုအလုတ်ခတ်မှုဘလို့ခေါ်တယ်ဆိုတဲ့ပုံစံပြောပြတာအလုတ်ခေါ်တယ်အင်တာဗျူးတယောက်ဝင်လာပါထိုင်ပါဇပွဲမှာအင်တာဗျူးမဲ့လူကမေးတယ်မင်းဘာတတ်တယ်လဲဘွဲ့လက်မထုတ်ပြတယ်ယူပြီးတော့ပြန်ပြစ်ချလိုက်တယ်မလို့ဘူးသူဘွဲ့လက်မကိုလှဲ့ဖို့မကြည့်မင်းဘာလုတ်တတ်တယ်လဲဘာလို့မေးလဲမင်းဘာလုတ်တတ်တယ်လဲအဲ့တော့ကဖြေရတယ်ကျွန်တော်ကွန်ပျူတာကုတ်တင်ရေးတတ်ပါတယ်ကွန်ပျူတာကုတ်တင်ကိုမင်းဘာပရိုဂရမ်နဲ့ရေးမလဲကျွန်တော်ဒီပရိုဂရမ်နဲ့ရေးမယ်ဟုတ်ပြီမင်းငါ့ကို45မိနစ်တွင်မင်းအကောင့်ထဲကုတ်တင်ပရိုဂရမ်တစ်ခုငါ့ကိုရေးပြပါရင်နိုင်မလားရင်နိုင်မယ်ဟုတ်ပြီလောက်ရောက်ထွက်သွားတယ်ခုနမေးရလို့ဆက်မေးသေးလားမေးပါဘူးခုနတယောက်ထဲနဲ့ကွန်ပျူတာတစ်လုံးနဲ့ထားခဲ့တယ်အခန်းထဲမှာအဲ့ဒီ45မိနစ်မှာ तू ကသူတတ်တဲ့ပညာနဲ့ကုမ္ပဏီတစ်ခုကို तू အကောင့်ထဲပေါ်ပြရတယ်45မိနစ်ပြည့်ပြီခုနပြောတဲ့လူကြီးကပြန်ဝင်လာပြီမင်းကုတ်တင်ငါ့ကိုရမ်းပြပါရမ်းပြတယ်ဒီတော့ဒီလိုရှိပါတယ်ဒီလိုရှိပါတယ်ရှင်းပြတယ်ဟုတ်ပြီမေးကြိုက်ပြီမင်းလာစားဘယ်လောက်လို့ရှင်းလဲဒါပဲလीဝဲ့လို့လားမေးပါဘူးလက်မလို့လားတကယ်လို့လားပါလေသူ့ရဲ့တက်ကျွန်းတဲ့တကယ်လုံးနိုင်တဲ့ပညာပဲအဲ့ဒီတကယ်လုံးနိုင်တဲ့ပညာသူ့ကုမ္ပဏီမှာအရေးမကြီးဘူးလားကြီးပါရဲ့ဝင်းလက်မကြီးထောင်ပြပြီးတော့ဟိုရောက်တော့ဘာမှလုံးမတိုင်ရင်အဲ့ဒီကောင်ထပ်မသိနေရဘူးလားသိနေရပါဘူးအဲ့ဒီထပ်သိနေရတဲ့အတွက်တို့ကအချိန်မပြုံးတော့အဲ့တော့တအားသမီးတို့နောင်မြမှာဘွက်ကင်ပြီးတော့နိုင်ငံခြားထွက်ပြီးတော့အလုံးရှောက်မယ်ဆိုရင်စင်ကြီးရတော့မယ်ငါတို့လက်မှတ်ဒီအသုံးဝင်ချင်မှဝင်တော့မယ်လို့တအားသမီးတို့စိတ်ထဲမှာဒါတကယ်တမ်းတတ်တာကတအားသမီးတို့ကနောက်ပိုင်းစင်ကာပူပဲသွားသွားအမေရိကပဲသွားသွားအင်္ဂလန်ပဲသွားသွားခေါ်နေသမျှအလုပ်ဒီနာမည်ကြီးတွေမှသမျှဒီတာလို့သမီးတို့ဘွဲလက်မှတ်တွေသွားတင်ပြနေလို့အလကားပါပဲတကယ်တမ်းတက်သွားရမှာပါလေသူတို့လူချင်းနဲ့ပညာတွေကိုတကယ်ကြွန်ကြွန်ချင်ချင်တောက်အောင်သင်သွားမှရမှာပါအဲ့ဒီကြွန်ကြွန်ချင်ချင်တက်ရမယ့်ပညာတွေကိုကျောင်းနေရသင်ပေးလားသင်ပေးလားသင်ပါဦးမသင်ပေးဘူးတာလို့သမီးတို့မသင်ပေးဘူးအဲ့တော့ကျောင်းနေရမသင်ပေးရင်ဘာမှသင်မလဲကျွန်တော်ခုနကပြောပါတယ်ဒီကိုကြီးကိုလည်းเนาะယမီရဖာများအရေးကြီးပါတယ်ကျွန်တော်ကဒါကိုဘယ်လိုပြောချင်လဲဆိုတော့ social contract လို့ပြောချင်ပါတယ် social contract လို့ပြောချင်ပါတယ်ကျွန်တော်တို့သားတွေသမီးတွေကတော့ဒီလိုပဲတရားဝင်ပြင်ရင်38ရောင်အောင်တဲ့နှုန်းနဲ့ဒီလိုပဲတီးတီးမအောင်တဲ့ကောင်ကြီးကလည်းထွက်ချင်ထွက်ပလင်းရည်ရွမရရွချင်ချင်ကြိုက်တာဖြစ်ဆိုင်ကားပဲထွက်နေနေကုံမဲဌာနဖြစ်တော့မဲ့အနေထားကိုရောက်နေပါပြီအဲ့တော့ကြံနဲ့60နဲ့9ယောက်ကိုကုညီတဲ့60နဲ့3ယောက်ကိုကုညီတဲ့အနေနဲ့ရမီရဖများတက်ကြွတော့လူငယ်များအသင်းအဖွဲ့များကျွန်တော်ပြစ်တရခါကျင်တာကကျွန်တော်တို့သားသမီးတွေကိုဒီတိုင်းပြစ်မထားပါနဲ့ကိုတတ်ဆုံးတဲ့ဘက်ကနေပြီးတော့ကျွန်တော်တို့သားသမီးတွေကိုအနာဂတ်မှာအသုံးဝင်နိုင်မဲ့အင်္ဂလိပ်စာလေးတွေသင်ပေးကြပါအပြင်ကနေသင်တန်းလေးတွေကျောင်းပိတ်ရတယ်မှာသင်အင်္ဂလိပ်စာသင်တန်းလေးတွေပေးပေးကြပါကွန်ပျူတာသင်တန်းလေးတွေပေးပေးကြပါအချို့တတ်နိုင်သောပုံကူများသည့်ကွန်ပျူတာနဲ့ပတ်သက်ပြီးတော့ကုတ်တင်ရင်းကြီးတွေလုပ်ကြပါကျွန်တော်အင်္ဂီးပြင်ပတ်ဝန်းကျင်နိုင်ငံတွေအကုန်လုပ်နေပြီကျွန်တော်အချိန်မပြောတော့ပါဘူးအချိန်နေကြလို့အဲ့တော့ကျွန်တော်တို့သားသမီးတွေပုံမှာပညာထားစေတနာထားတဲ့ဆိုလို့ရှိရင်ကျွန်တော်အခုဒီမနေ့ပဲပြင်မနာစီကောက်ကျောင်းမှာကျွန်တော်ဝင်ပြီးတော့ဆရာတော်ကတော့ရင်းနဲ့ကျွန်တော်ဆရာတော်ရဲ့လှုပ်ဆောင်မှုတွေကျွန်တော်ဝင်ပြီးတော့လေ့လာခဲ့ပါတယ်ဆရာတော်သည်သူ့ကျောင်းမှာမတန်နိုင်သောသားသမီးများကိုအကုန်လုံးခေါ်ပြီးတော့ဆယ်တန်းအခမဲ့တချို့လည်းပတ်စံတန်နိုင်ရင်လည်းထောက်ပေါ့နော်သူခေါ်ပြီးတော့သင်ပေးပါတယ်အောင်နိုင်ရေးအတွက်သူလုပ်ပေးပါတယ်နံပါတ်1သူ့ကျောင်းမှာအခုကွန်ပျူတာ18လုံးရှိသွားပါပြီသူဘာမှတစ်လုံးမှမရှိသေးရတဲ့နဲ့သူကသူထူထောင်နေတာနော်
သူကွန်ပျူတာကန်လေးကျွန်တော်ပြပါတယ်ဆရာတော့အခုသူစတင်အဲ့ဒီကွန်ပျူတာကန်နာမှာကွန်ပျူတာ18လုံးသူရသွားပါပြီတကာတကာမကြီးအင်အားနဲ့ဝိုင်းဝန်းပြီးတော့ထူတော်တဲ့ခါမှာအမြဲတမ်းဆရာတော်ကကွန်ပျူတာသင်ပေးနေပါတယ်နောက်တစ်ခုဒီຫນွေရာဒီចောင်းပိတ်ရင်သူကလေးတွေကိုသူအင်္ဂလိပ်စာသင်ပေးပါအောင်မယ်တက်ကျွန်းတဲ့လူတွေကိုခေါ်ပြီးတော့သူအင်္ဂလိပ်စာသင်ပေးပါအောင်မယ်ဒါကဘာအကျိုးတရားလဲဆိုတော့အနာဂတ်မှာသားတို့သမီးတို့ရင်ဆိုင်မဲ့ပြဿနာကိုဘာနဲ့ပြရှင်းမလဲနံပါတ်1အင်္ဂလိပ်စာနံပါတ်2ကွန်ပျူတာနံပါတ်3ကိုကြိုက်ရာကြိုက်ရာနှစ်သက်ရာပညာရာ skilled ကုကုဖြစ်အောင်လုပ်လေ့လာထားဖို့ပါပဲသားတို့သမီးတို့ဘက်ကအဲ့ဒီလိုမပြင်ဆင်တော့ဆိုရင်သားတို့သမီးတို့အနာဂတ်တဲ့ဘာမှအဆင်ပြေဖြစ်မှာမဟုတ်ပါဘူးအဲ့တော့ဆရာညီကိုချုပ်အနေနဲ့ပြောချင်တာကလောကကြီးမှာလူတစ်လုံးသူတစ်လုံးနဲ့တိုးတက်အောင်မြင်တဲ့ပုဂ္ဂိုလ်တွေဖြစ်ခြင်း80စက္ကန့်စာလောက်လေးကိုခေါင်းထဲမထည့်ကြပါနဲ့ဟုတ်ပြီနော်ချစ်စက္ကန့်ခါလေးကိုနားရောက်မသွားရပါနဲ့အမြဲတမ်းစိတ်ထဲမှာသုဒ္ဓမှာစသုံးလုံးဘာမဆုံးငါတို့စူးစိုက်လုံမရမယ်ဆွဆွမြင်းမြင်းလုံမရမယ်ခုနစသုံးလုံးမှာစူးစိုက်ပြီးသွားပြီနော်ဒုတိယစတလုံးကပါလေဆွဲဆွဲမြင်းမြင်းလုံတလုံးစတလုံးကစူးစူးစိုက်စိုက်လုံဒုတိယတလုံးကဆွဲဆွဲမြင်းမြင်းလုံအခုကြောင်းသားမလားကျောင်းစာတွေလုံနေရဘူးလားမလုပ်ရပါဘူးဒါအပြင်တခြားဘာများလုပ်เสียရောလုပ်လို့ရလားမလုပ်ဘူးဒါကွယ်လုပ်ရမှာပေါ့လုပ်ငန်းငွေရောက်သွားပြီဆိုလည်းအရေးကြီးပါတယ်ဆွဆွမြင်းမြင်းမလုပ်ချင်ကြဘူးဆရာမိတ်ဆွေလုပ်ငန်းရှင်တယောက်ကတိတ်ကြီးတယ်ကျွန်တော်ပြားဒီကလေးတယောက်ကိုကျွန်တော်လုပ်ငန်းမှာမွေးလေးရတာကျွန်တော်တခေပညာရေးသင်ပေးပြီးမွေးလေးရတာသူ့ကိုကျွန်တော်လာစာနှစ်သိန်းချိပေးပြီးပြီဒါမဲ့တခြားလုပ်ငန်းတစ်ခုကသူ့ကိုလာပြီးတော့သုံးသိန်းပေးပြီးခေါ်သွားတယ်ဗျာလိုက်သွားတယ်လိုက်သွားတယ်နှစ်သိန်းရတဲ့နေရာနေသုံးသိန်းပေးခေါ်တော့မလိုက်ဘူးလားမလိုက်လိုက်သွားတယ်အမဟိုလုပ်ငန်းကတည်မြဲတာမဟုတ်ဘူးဟိုလုပ်ငန်းအခုမှစပါဒီမှာလုပ်ငန်းကြီးကင်ကြီးအလုပ်ကြီးကင်ကြီးအလုပ်ကြီးကင်ကနှစ်သိန်းပေးတဲ့လူကိုအလုပ်လေးကင်လေးကသုံးသိန်းပေးပြီးခေါ်သွားတယ်ဟိုမှာအလုပ်လေးကင်လေးကိုစပြီးလုပ်ပြီးမယ်အောင်မြင်လားမအောင်မြင်တော့သူ့အလုပ်ကဘာလုပ်ရလဲဖျက်ပလိုက်ရတယ်ဖြတ်မလို့ရလို့ဆိုတော့ခုနကတသိန်းရတဲ့ကောင်ကသုံးသိန်းတော့သူကလားနှစ်လားတော့ခံစားလိုက်ရမှာပေါ့ဒါမှမဟုတ်ဒီတသိန်းကိုပြန်ဝင်လို့ရတော့လားမရတော့အဲ့ဒါဆွဆွမြဲမြဲလုံနိုင်စွာမရှိတဲ့အကျိုးတရားပဲအဲ့တော့ဘာလို့မဆိုတက်အောင်လုပ်ပါဆွဆွမြဲမြဲလုပ်ပါစူးစူးဆိုင်လုပ်ပါဆွဆွမြဲမြဲလုပ်ပါနောက်ဆုံးစတလုံးစေတနာနဲ့လုပ်ပါဘာလို့လို့စေတနာလေးထည့်ရင်မကောင်းဘူးလားကိုစာလုံးနေတယ်ဆိုတော့စေတနာပါရင်မကောင်းဘူးလားမှန်ပါဘူးစေတနာပါမယ်ကိုအဖေအတွက်ပဲဖြစ်ဖြစ်အမေအတွက်ပဲဖြစ်ဖြစ်ညီလေးအတွက်ပဲဖြစ်ဖြစ်မောင်လေးအတွက်ပဲဖြစ်ဖြစ်နောက်ဆုံးအဆင့်တွက်လိုက်မဆိုနိုင်ငံအတွက်ပဲတွက်တဲ့လူမျိုးအတွက်ပဲတွက်တဲ့ကိုကြောင်းအတွက်ပဲတွက်တဲ့ကိုနိုင်ငံအတွက်ပဲတွက်တဲ့ကိုရက်ရွာအတွက်ပဲတွက်တဲ့စေတနာလေးထည့်လိုက်ပါစေတနာလေးထည့်လိုက်ပါငါတို့အောင်မြင်မှုကအကုန်လုံးအတွက်အကျုံးဝင်နိုင်ပါလားဆိုတဲ့စေတနာလေးထည့်လိုက်ရင်ပို့ပြီးတော့အောင်မြင်ပါပါဟင်းချက်ထမင်းချက်တာအောင်စေတနာလေးထည့်ချင်ရင်ပို့မကောင်းဘူးလားသားတို့သမီးတို့အဲ့ဒါကြောင့်မပြောတာပေါ့။ဘာလို့လို့စသုံးလုံးနဲ့လုံနိုင်အောင်ကြိုးစားပါ။စသုံးလုံးဆိုဒီမှာပါလေ။စူးစူးဆိုင်ဆိုင်လုံး၊ဆွဲဆွဲမြင်းမြင်းလုံး၊စေတနာနဲ့လုံး။အဲ့တော့စူးစူးဆိုင်ဆိုင်ဆွဲဆွဲမြင်းမြင်းစေတနာနဲ့လုံနိုင်မယ်ဆိုရင်သားတို့သမီးတို့ဟာအနာဂတ်မှာအောင်မြင်ထင်ရှားတဲ့ပုံကူကြီးဖြစ်မှာပါလို့ဆရာလက်ဆောင်စကားလက်ဆောင်ပါပါတယ်။သားတို့သမီးတို့အနာဂတ်မှာနောင်ကျွဲဘုတ်ကိုနောင်တစ်ချိန်မှာပြန်အောင်လာတဲ့အခါမှာသားတို့သမီးတို့ဟာအင်မတန်အောင်မြင်ထင်ရှားတဲ့ပုဂ္ဂိုလ်ဒုပုဂ္ဂိုလ်မြတ်ကြီးဖြစ်နေပါစေလို့ဆုတောင်းနေရင်းနဲ့ဆရာဒီနေ့ပြောကြတဲ့ဒီဟာလာ literally talk play ကိုဆရာညီကုန်းချုပ်ပါလေအားလုံးကျမ်းမှချမ်းသာကြပါစေ